사실 대구네. 어솔렌생나예 솔렌가네예 나타났었나군네. 나네겐싱가다미야 왜 영원히 다지리 공유된 명반유네. 비자미야관의 기시도 정말지리 기라워라 브리에디사다네 두엔 기시리 우리다나브라 삼정 เดี๋ยวเราจะมีองค์ธรรมมีองค์ธรรมมีด้วยโอ้ว่าธรรมะพิโรธิกะคาถาลุสูเรกันจองรีวะแล้วโคกะสะเดวะเรลุเดี๋ยวก่อนจะพิวพิวโอ้ชิวะเร ဒါကလည်းမိမိရည်သာ ပြည့်စုံနေတဲ့ ဘုရားသခင်ကဌာနဓမ္မ သုတ္တဆွေဆုံးကျမ်းဆိုတဲ့ ဉာဏ်ကြီးနေတာ တလောက်တအုပ်လောက်ကြီးနေတာဖြစ်ရှင်တော့ တိုက်ရိုက်ဆက်တယ်မယ် ဒီတလောက်တော့ပြီးတော့ပြန်ပို့ သာဝတ္တ သိသာဝတ္တပြီးတော့ဆိုတော့လည်း မြို့ဒီ၃မြို့ပဲ ဒီရဇောရမတာအနုပိယတခုပဲနည်းနည်းများလေးရေးလိုက်အက္ကလာအက္ကလာအဲဒီရတနာဘုရားဆရာပြီးအက္ကလာဘုရားတိုင်းနေတဲ့စီတိတိုင်းဓမ္မအနေနဲ့ဌာနဓမ္မဆိုရယ်ဘုရားသမဏိကပြည့်ရှင်ရောက်ဌာနဓမ္မဌာနကိုရှိရတာပဲပြည့်ရှင်ရောက် စေတီကံမှာမြို့ဘာတက္ကလာဘုရားဓမ္မကတတ္တတိကခန္ဓာကဆိုလိုပါလိတော့စမဏေလေးကကိုယ်ဆက်ရှိကျမ်းနေနေဓမ္မနဲ့တော့တန်ခါးလေးနဲ့တင်ခန်းလေးပဲပါပါတယ်အဲဒါပြီးတော့တက္ကလာဘုရားကိုရေးပြီးတဲ့ခါမှာအနုပိယလို့မြို့ အဲ့ဒီလူမြန်မြန်နဲ့ပတ်သက်ပြီးတော့အထက်ကမြို့ဆိုပြီးတော့ဒီကရေးလိုက်ပါတယ်အဲ့ဒါအထက်ကမြို့အဲ့ဝိဇိတန်းမှာရှိတဲ့ဒီနေ့ခေတ်သက်တို့ဘေးရာပြင်းနေပေါ့သူ့ရှားတယ်သူတို့ခတ်ပါတယ်ဘာလို့ခတ်တာလဲဆိုတော့ပါဠိစာပေကအထက်ကအာရအထမရံရေးတဲ့အထမအထမကိုကာလေးလို့ပဲဆိုအထက်က ဒီနေ့ကျတော့ဟာတကံဟာတကံဟာတကံဟာလေးရပြောက်သွားပြီးတော့ဟေ့ရှ်ရထားလို့ကျန်တော့တယ်ပေါ်တံပိနဲ့အလာဟာဘလို့ခေါ်တဲ့ပေါ်တံပိနဲ့ကုသမကီလိုလောက်မှာရှိပါတယ်အဒီကနေ့တော့ဟေ့ရှ်ဂျီအိုအန်ဟာတကံလို့အဲ့လိုမျိုးပြန်ရတဲ့မျိုးဖြစ်သွားတယ် သောတန်ယံဒီကနေရန်ကတော့ပါဠိဘုရားနဲ့ပြီးတော့အဲ့ဒီဟာအထက်ကနဂရကအသွားမှာရှန်နန္ဒနဲ့တရားကဆွေးနွေးရပါအဲ့တော့ပါဠိဘုရားနဲ့အဲ့ဒီဟာကမှာဒီကနေ့ကီလိုမီတာမှာ၄၉၀လောက်ပြီးတယ်ဆိုအဲ့ဒီမှာလည်းအဲ့ဒီဒီနယ်အဲ့တော့ဝေးတဲ့ခေကြီးကိုသွားလို့တရားနာ ပြာပြင်းနေမှာဘာကဘာကမတည်ဆိုတော့မြစ်တစ်ခုရှိပါတယ်အဲ့ဒီမြစ်ပေါ်မှာအဲ့ဒီဟာတခံကြွားလေးတည်တယ်အဲ့ဒီဟာတခံကြွားလေးရှေ့ခက်ကအထက်ကနဂရမှာလို့ဘလို့မှန်ကြည့်နေပါတယ်ဒါရီဘာကဘာကမတည်တယ်ဘာကမတည်အဲ့ဒီဘာကမတည်မြို့ကမြစ်ကဟိုဘာကဒွာဆိုရေကောင်ကနေနေပေါ်ကနေပြားခံပြီးတော့ 10 km 166 km မိုင်အောင်ဆောဆယ်ဒီမှာဖြတ်တန်း600 km ဒီကောင်နိုင်ငံဒီခရမနဲ့ကိုဖြတ်တော့အဲ့ဒီနေရာမှာဟင်ဒီပြားကြောင့်လည်းအများကြီးရှိတယ်ဒီနေ့တော့ဘုရားဝါဒနေနဲ့လည်းရှက်ရှက်ပါပါဖြစ်သွားပါပြီဒါအဲ့ဒီလိုတော့ကိုအဲ့ဘာကြီးမတိပြေကိုသူ့ရည်စံပြေကိုဒါရ အဲဒါရမန္တမိဟာရဆိုတဲ့ပုဂ္ဂိုလ်သူကဟိန္ဒီပါဠိဟိန္ဒီလိုရေးတဲ့ဆောင်းပါး
သိဆောင်ပါဦးကခုနပြန်လေးပြန်လိုက်ရှာလိုက်ရှာပြီးတော့မှဒီဘုရားနိုင်ငံရဲ့ရင်ကျေမှုနဲ့မြို့ပြထွန်းကားရေးဆိုတဲ့မှတ်စုပြန်လေးကြည့်ပြီးတော့မှကြည့်ရပါတယ်ဆောတတိမာလည်းပါဠိမှာလည်းဘုဂုမူဒမြဲတတိယပါရစီကံဒါလေးပုံချဲ့ရေးရပါတယ်နောက်ပြီးတော့မှအနုပိယတတိနုပိယနဲ့ပတ်သက်ပြီးတော့မှရှင်တပအကြောင်းလေးကိုရေးလိုက်ပါ။အဲဒီတပအကြောင်းရေးလိုက်တဲ့အခါမှာတပအကြောင်းနည်းနည်းဟောလိုက်တဲ့အခါမှာရှင်တပအကြောင်းဟောလိုက်တဲ့အခါမှာသူ့ရဲ့ရှေ့ကပြုတ်ရတဲ့ကံလေးအဲဒီကံလေးပြောရတဲ့ခုနဲ့ကျန်သွားပါလေ။ဒါလည်းဖြစ်ပါလေ။အဲဒီမှာတောင်ဝေရယူဝဲဆိုပြီးတော့ဤဇန်လန်းနိုင်မန္တမီးသာရှင်တပကြီးခုနှစ်နှစ်အရွယ်အလွန်ငယ်စဉ်ကတော့အာသောရံကင်းစင်ပါလို့ရဟန္တာရှင်နဲ့ဖြစ်ခဲ့ပါတယ်။သို့သောအဖြစ်ဒီကင်းစင်ပါပြီးဖြူစင်လာတော့လေပုရုဇဉ်ရှင်လူညစ်တို့ကြောင့်ဘဝပေါက်ကြောမှာဆွတ်ဆွဲခံရမှုတွေအနာအဆာပြီးဖြစ်သွားတယ်။ခုနှစ်နှစ်သားနဲ့ရဟန္တာဖြစ်ဆယ်နှစ်လောက်ဒီလောက်ပဲရှိပါ၊ရှစ်နှစ်ကိုနဲ့ဒါတော့ဝင်ကျင်တော့သက္ကပိစသံဃာဝိယောဆိုင်တို့15နှစ်နဲ့18နှစ်လောက်ပရိနိဗ္ဗာန်ဆန်းအနည်းဆုံးပါ။စိတ်မကောင်းစေတံဝရဖြစ်ရတယ်ကျန်တဲ့စကြာခံရရတဲ့နာမမဟုတ်ပါဘူးအကြီးတိတ်ခါကိုအကြီးနဲ့ပါရာစီကတိတ်ခါကိုကြီးနဲ့ဒါဆွဆွဲအဲဒီမှာဓမ္မစီကရေးခဲ့ပါတယ်အေးဖြစ်ဖြစ်တွေတော့ပေါ့ပဲမမြင်နိုင်တော့ဘယောကနိုင်ငံရေးလို့ပါရာစီလို့လူမှုရေးလို့အာခရတိတ်မကျင်တဲ့ချက်တွေပေါင်းနေတယ်လို့မှားပါဒါလို့လည်းဆိုတော့သာသနာတော်မှာပဋ္ဌာန်းလေးကိုစတဲ့သဘိမောက်တဲ့ကံဆိုတာဖြစ်စေခဲ့တဲ့ဝဋ်တ္တလေးဆိုပြီးမင်းတူကအဲဒီမိတ္တရရှင်သာဘကိုဆွဆွဲတဲ့မိတ္တရပုံမစကညာနေတယ်ယဉ်ပြီးအတူကြောင့်လဲဘိမောတဲ့ခဏကြီးဖြစ်ပေါ်ခဲ့ရတယ်။ဆိုတော့သူတို့ချင်းချင်းမှာဒီအမှန်ကမင်းသားဖြစ်တဲ့စင်နာဘဝရှင်သာဘရဲ့မိသည်အကိလေရုပ်ရှင်လို့ဝိထုဇာလန်းနဲ့မှာရှိနေတာပဲ။ရှင်သာဘမိသည်တင်းငင်ပေါ်မှာသူ့ကိုမွေးတယ်။ဒါဆိုမင်္ဂလာမရှိတော့ဘူး။အာမင်္ဂလာကောင်းလေး။အဲဒီမှာပစ္စည်းမဘွေးကပြချင်းကြောင့်မိဘဝန်ကမိဘမောတဲ့ခင်မောလဲပြန်လိုက်ပေါ့။ပြန်ကိုထွက်သွားတယ်မိမလောင်လိုက်ဘာဖြစ်စီမှာဘဝိကအဲဒီဟောရအောင်လည်းရှင်းခဲ့ပါတယ်ဒီကမှာစာကိုစာလည်းမတော့ပါပါတယ်ဖြစ်စီမှာဘဝိကဆိုတော့ရင်းမတော်ကြီးတဲ့ချိတ်ယူကလီးယားဘုံနဲ့ပေါက်ပေါ်မသိဘူးရဟန္တာဖြစ်ဖို့ဖြစ်ရတယ်ဆောရတော့ဆိုတော့မင်္ဂလာရှိတော့မင်္ဂလာဒီကလေးလေးရဲ့ချက်တွေနေရပါဆောရဟောရဘုရားလည်းသူတို့ဟောတာတွေရှိပါတယ်ဆောအဲ့ဒီဝဋ်တ္တလို့ခေါ်တဲ့လက်စုမင်္ဂလာမင်္ဂလာလက်စုရဲ့ကတ်သူရဲ့ပြောက်ထုတ်ပြန်ပေါ်မှုတွေအများကြီးပါပါလိမ့်မယ်။နောက်ဒီလိုလေးရှိအဲဒီမှာသိရှင်တပ်ပါသည်ကိုစက်တပ်ပါချက်ကအရှင်တပ်ပါမရှိမြတ်ရှိကဟောပုဂ္ဂိုလ်တပ်ပါတခုတယောက်ရှိဘောကတခုခုနဲ့ပြုတ်ခဲ့ပြီးတော့ကံအောင်ကိုကံမပြီးတော့ဒီကောက်ခေါ်တယ်။အဲဒါလည်းအဲဒီဘောကတော့ရှင်းလိုက်ပါလေ။ကံမဆိုတာကံပြီးတော့ဒီကဆိုတာအပိုင်းစားလေးတရိယာပြင်ဝတ်စုံအပြင်လေလို့ RG red ကိုထပ်ပြန်ပါ။အဲဒါကြောင့်လေအင်္ဂလိပ်ကိုတက္ကသိုလ်ပါဠိလိုမြန်မာအဖြစ်ရှင်းခဲ့ပါတယ်။ဒီကမ္မပီရောနိကလို့ခေါ်တဲ့အကြောင်းနဲ့ဒီနေ့ပေါ်မှာဘုရားရှင်တော်မှာထိုကံကိုကျော်လွှားနိုင်ခြင်းမရှိပါဘူး။အရှင်သမ္မာသီ90ရာဂဝါထက်မှာပို့နော်မူလာတဲ့ဝိပ္ပတိမြတ်စွာဘုရားကြီးရှင်ကိုရမြတ်ကြီးရဲ့အာသောအကင်းကွာရဟန္တာရှင်ရဲ့တပါးကိုသင်ရှင်းတဲ့အကြောင်းသိပါတဲ့ပဲသိတဲ့နဲ့ပြောတာတော်တော်ဆိုးတယ်ဒေါသအလျောက်ဆွဆွဲမှုပြုတ်ခဲ့တယ်အဲဒါနှစ်ပေါင်းတသိန်းအနှစ်တသိန်းကြာငရဲမှာခံပြီးတော့ငရဲကထွက်လာတဲ့ဆိုတော့အခုမြတ်စွာဘုရားသာသနာရောက်လာတော့ဆွဆွဲမှုခံရေနဘုဘေဧကရတိနာဘဝထေရတအနုဒန္တနာဝတိနာကတိနာဘာပကံမေနဘုန်းကြီးဝသာတရသာသာနေရေပစ္စည်းတို့ထိရတာကထတာဆာမေနာ57ပရမဥပမှတ်ဆိုခဲ့ပါအဲ့ဒါလည်းမရှင်မြတ်ကိုယ်တိုင်ကျွတ်ဆိုခဲ့တဲ့ဗာတိရှိပါလေဧကနဝတိတောကပံကပိဝိပတိနာမနာယကောဩပစ္စည်းစာရုတ္တတောသဗ္ဗဓမ္မာဝိပတ္တကောဘုန်းကြီးတော်ဘာတကကျင်ရွယ်ရှိရမှရှိတယ်မြတ်စွာဘုရားရှင်ကိုရောင်မြတ်ပွင့်ခဲ့တယ်ဝိပဿနာ
ဒုဒ္ဒဆိတောဥပဝေသာဝကံတ္တံတာတိနောသဗ္ဗသောဝပရိက္ခိဏံသုတ်တော်တိသဝိဇာနိယအပ္ပါရံပါဠိတော်ဒုတိယဆန္ဒပြန်ဆက်ခဲ့ပါပြင်းမှန်းလို့ဆိုစိတ်ရှိရေးပြီတာတိကိုလည်းပြည့်စုံလို့မတော်မြတ်စွာဘုရားရဲ့သာသနာကျင့်ပြီးတဲ့အချိန်ပြည့်တဲ့ဘာလို့အာသောကကျင်းတယ်လို့သိပါလိုက်တယ်ဆွဆွဲခဲ့ပါလေအဲ့ဒါတရှိကံ previous karma periodic အပိုင်းစား red so the reds of the previous karma အပိုင်းစားလေအဲ့လိုမျိုး selections of the buddhist monks buddhist saints translated by the Jonathan S. Award 2019မှာထွက်လာပါတယ်ရှားရရတာအပါရံပါဠိတော်အစဆုံးပါတော့ပြန်ပါတယ်ပါရမပါရမပါရမကိုဘာသာပြန်တဲ့အင်္ဂလိပ်လိုဖတ်ပါမယ်။ The Legends of the Buddhist Saints translated by Jonathan's X Waters အဲ့ဒီဘုကပြန်ခဲ့ပါ2019မှာစောင့်ထွက်လာပါတယ်။ကြည်လို့တဲ့ရှင်ဘုရားများအဲ့ဒီပါရမပါရမတော်မှာရှိတဲ့ဂါရာတွေအဲ့ဒီဂါရာတွေကိုဝက်ပေါင်း50ကျော်အဲဝက်ပေါင်း50ကျော်ကဥစ္စာတွေကိုသူကျိုးယိုးဆဆနဲ့ပါဠိတွေကိုဘာသာပြန်အင်္ဂလိပ်လိုပြန်ထားပါတယ်ကြည်လို့တဲ့အရှင်ဘုရားတွေအဲဒီမှာကြည်နေပါတယ်ဆိုအဲ့ဒီရှင်တပ်ပရဲ့ဆွဆွဲခံရမှုကြောင့်သူခမရနတ်စွာဘုရားတပည့်တော်ပရိနိဗ္ဗာန်ယူသိမ်းငြိမ်းမာတော်မယ်ဘုရားလို့ဘုရားရှင်ကိုလာပြီးတော့ shop ပါအထာကောအာယသမတဗောမန္နဗုဒ္ဓဥဋ္ဌာယတနာဘကဝန္နပြိယရတ္တပရကိဏံကတ္တဝါဘုရားရှင်ပရိနိဗ္ဗာန်ကာလောမေတ္တနိသုကတ္တသုကတ္တကောင်းသောနိဗ္ဗာန်ကိုညွန်ပြတော်မူသောကောင်းသောစကားကိုဆိုတော်မူရသောသုကတ္တစကား6ခုလွန်လိုက်တော်တဲ့၄ခုကိုပဲနှခွန်ကိုသာ၄ခုကိုပဲနှခွန်ကိုသာကျူးရှိရောကိုကောင်းစွာမသိဆိုတော်မူတတ်တဲ့မြတ်စွာဘုရားမေတ္တာတော်ဒါနဲ့ယခုခါနဲ့မေတ္တာတော်ဤပြိဋိနိဗ္ဗာန်ကာလောပြိဋိနိဗ္ဗာန်ယူသိငြိမ်းဖို့ရန်အချိန်ဖြစ်ပါပြီဖေဟာငငယ်လေးနဲ့ပြိဋိနိဗ္ဗာန်ဆန်းအဲ့ရသတပ်ပါဘယ်လိုပြိဋိနိဗ္ဗာန်နေဆန်းတဲ့အခါမှာဆိုလေးဆိုထရှိတဲ့ကာရတဲ့ဘုရှိပါတယ်အဲ့ဒါကတော့နာဗိနန္ဒာမိဒီပါဠိပါယူသားစွာပြောရရင်တော့အဲ့ဒီပါဠိကိုမင်းကွန်တိဗိဒကဆရာဘုရားကြီးခန္ဓာယူသိငိမ့်တော်မဲ့ကမှာထိုစဉ်ကနိုင်ငံတော်ကြီးကဲတူကတွင်မှုတက်ကဆရာတော်ဘုရားတောင်းတာပါဗျာဆရာတော်တို့ပုဂ္ဂိုလ်မျိုးပထမအဆုံးတိဗိဒကပထမအဆုံးဝတ္တန်သကပထမအဆုံးတန်ခိုင်နဲ့တင်တဲ့ဝိသေသကစတ္တသင်္ကတိဝိသေသကမထေမျိုးတပါသာသနာနိုင်ငံမှာရှိနေရတာမင်္ဂလာချက်တွေပါခရားလို့ရှောက်တဲ့အခါမှာဒီနေ့နိုင်ငံတော်သံဃာမန္တကဥက္ကရာဖြစ်တော်မူသောသမောဆရာတော်ဗရဏကုမာရပြေဝန်သားတဲ့အဲ့ဒီပြည်နာမှာရှိပါတယ်အဲဒီခါမှာဆရာတော်ဘုရားကြီးကသတင်းစာတွေပါတဲ့အတိုင်းကြက်ထားလိုက်တာပါနာဗိနန္ဒမိမရဏနာဗိနန္ဒမိဇီဝိတံကာလင်္စပတိဟင်္ဂာမိနေဘိသံပရဂောယထာတခါတည်းမှာတော့နာဘိကင်္ဂာမိမရဏံလို့အရှင်ဓမ္မရဲ့ပထမဓမ္မသုတ်ဒုတိယဓမ္မသုတ်ဆိုပြီးတော့ဥရံပါဠိတော်မှာတန်ခါယနာတင်ထားပါတယ်အဲ့ဒီဥရံပါဠိတော်မှာသင်္ကန်းနဲ့တင်တဲ့အထကရာမှာတော့နာဗိကင်္ခာမိမရဏနာဗိကင်္ခာမိဇီဝိတံကာလင်္စပတိကင်္ခာမိနေဘိသံပတကောယထာလို့အထကရာကပါဠိတော်ထေရဂါရများကိုကိုးကားပါတယ်သို့သောအထကရာကိုးကားလိုက်တဲ့ပါဠိအဓိပ္ပာယ်ကတော့သိမကွာပါဘူးတကယ်ပါဠိတော်မှာရှိနေတာကနာဗိနန္ဒာမိပါနာဗိနန္ဒမိနာဗိနန္ဒမိမရဏနာဗိနန္ဒမိဇေဝိတံနာဗိနန္ဒ
Nabi nanda milu sihir. Tuduh atagraga, uran atagraga. Pertama dapat tu, kulai dekama. Nabi atagrariga gure kama. Nabi kengkami marana. Nabi kengkami zewi dano gubar. Mula sihir balik dekara. Nabi nanda milu zewi dano. Nabi nanda milu marana lu sihbar. Ta, sapiri aku apiang liri. Jiicho liri. Lesson kana liri. Haru balau dama. Sihir tu bahu piora. Dewa ro piora. Kau piaya mesiwa. Okay, mula balik roda, mula balik dari mesu tua jazu nabi nanda milu bed. Balik roya. Asalnya dia tiga ya sila bisuya. Balik rohu. Ini uzapir po. Umah sih dapat. Tarada tiga aru takra ruga. Dapat hamil itu beri dolu sih de. Ho balik roh makaroh. Tapa bungsami beri dolu tu sih, ada mengun suruh dia juga. Mie bungsam cai na, tetap dia sih deh. Tapi nung cai di kiri luar tu, tetap dia masih busu di balik dulu buat suruh dia juga supaya balik. Mabur main cama sadar dia permabai. Mie dua hari mengun suruh supaya dia dah masih balik. Kasi sih lo. Tapi mana mengun suruh dia juga mainnya sekarang. Warga baju juga mati lo. Pemusia orang di bido ada ni, ni lih ibu bapa ya, dengan cara leh cewa melu. Nabi nanami maranang, hangadi maranang, tujuan dia aku nabi nanami mana dapat? Nabi nan mana dapat? Hangadi zewi dah dah siapa jenguk lo, yowari kanzan ya, dah macam ni mu. Hangadi zewi dah dah siapa jenguk lo, nabi nanami mana dapat? Tujuan mana dia mu? Siapa macam ni mu? Terus awal. Ata senyana sana, tijana suwi marana dia aku cimona, senyana suwi nada aku sanjana. Oh, tanya mana berani mana kalau medan itu kedoh, tapi lo berani mana yudin marom eh cinta mabi payalo, ini sekarang topa, cinta lo berani mana sabar, tamak eh, mana tijin medan meti ya, no, ada leu, di sekarang leu biasa lo, ati solo nampu ni masau. Tiada yang tahu dia apa. Agu, tercium mati dia, nampi orang. Ha, nasi ini om Odeu. Ti korang yang orang sana dalal lagi dia, kelir lagi dia. Ha, nabi hari kalau, benar, na yoga le, arogo, cama ini kau ni lah. Ika naro, ko begu ni masuk soalai dahu. Mati ni agak siapa? Seni lu sih teru ye, bi pih mati lu ye, sesat biar me usah, jauh yang lu, su yang lu. Perni ban sanyu dino melu, dulu Yusa balik, agisi siari wara, tadi tu dia ramai siu kok, no dia ramai siu, agisi siari dia biar esoklah. Kalau yang na sura perni ban ku perni ban san sambo uza beduma angesi a jom siu bau, jauh tu jatuh bawa. Apa ini bangsa, nama baru mangai dia masih u. Era itu dua, dunia mangai rumah, apa ini bangsa, nesora elu masih u. Tapi awam lo kuna kerum mengon jute, mengon serobi jute, kara gu, siapa semua di jopiar. Pari rumah ga, apa ini bangsa, kalau tiada nara rumah, tujuh luri pion ni, cemat antibet dia rakwa, di solo nama orang rakwa, mesti masuk dia tua tu cina tu ber, apa ini bangsa kalau. Masa biar dia beli apa ni dia mahu tu ni yang macam cinta ni babi biar, ada sekali shock, memang, shock balik. Ada jadi ada ni, dapa, main apa ni bangsa macam main apa ni, bermain apa ni bangsa malay, belusa malay, darau mira biar, ada, ada jauh malu, mungkin seorang biar di, yulai dia. Karena itu ridungan sahaja mira sahaja, melainkan di tanah dekat rumah cawangan ini cembok, no? Jenodur ini demasriya bi porizen boleh sahaja mira karena mamengus kau biar itu cimian tuan nanya masih ubo, no? Jadi ya cawang bi porizen sahaja di sahun biar ini aji ni sah bi jene bi ani porizen bi am am porizen tu tetua asyik lau so biro. Seru ia tayar nari, matui tuah siapa? Mungkin seru ima
ဆရာကြီးတီထောင်တဲ့သာသုံးဦးရှိပါတယ်အဲ့ဒီအကြောင်းအရာကိုလည်းကျွန်တော်ကခြေမုံတရဏာထဲမှာဆောင်းမရေးလိုက်ပါတယ်သာသနာတက္ကသိုလ်တွေကိုတကယ်တော့သံဃာမှန်တဲ့ဥက္ကဋ္ဌအဘိဓမ္မာရတဂုရုပုဂ္ဂိုလ်မြို့မှာဆရာတော်ဖြစ်ပြီးဗဒနာအိမ်နာဇာရမထေမြတ်ကြီးကိုယ်တိုင်ကြွားရောက်လာပြီးတော့ချီးမြှောက်တယ်ကျူရောတော်ညခန္ဓာဝင်ချတာ အဲ့ဒါဓမြင့်ကြောင်းဒီဟောတယ်ဒီဘာဒီမှာမတဲပဲနဲ့ဆရာတော်ကြီးတီထောင်တဲ့တာနာတက္ကသိုလ်ရဲ့အဆောင်ပါပဲဥက္ကဋ္ဌဆရာကြီးရဲ့တဲတယ်နေထိုင်ပြီးတော့ဒုတ်ဟောပါတာပေးတယ်90ဆရာကြီးအဲ့ဒီဟောပါတာမှာသာဂရဏဂရဇဥဘောအင်ညောညနေသိတာအဲ့ဒီဟာလေးဆရာကြီးရဲ့မိန့်တော်တယ် ဒဂါရမဘုံသူတော်ဘုံတို့ဒီ၎င်းအနာဂရဇာအင်ယံမထောင်သာသနာဘုံနဲ့နေထိုင်တော်မူကြကုန်သောသာသနာရှိဆောင်အခေါင်းထွဖျားဆရာတော်ဖျားတို့ဒီ၎င်းဥပ္ပဆရာနဲ့ဒဂါနဝရသို့ဒီအညောညာနေသေးတာဂိုင်းကိုကျွမ်းမိကျွမ်းကိုဂိုင်းမိပမိမယွန်းအချင်းချင်းမိတင်းနေတဲ့ကြကုန်ဒီဖြစ်၍ဆရာကလည်းဒဂါကိုပြစ်ဆရာနေသေးတဲ့စွန်သင်္ကန်းကျောင်းစေးကိုမိမယ် တကားရီကလည်းဆရာကိုဓမ္မနိတိတာပရိယပရိပတ်သီလသမားပြင်းညာတိတ်ခါသုံးကုမိပြီးနေလိုက်အနုဒရတုမရှိတဲ့ယောဂခေမှာယောဂလေးပြကုံရနိဗ္ဗာန်တိအောင်ပြီးနိုင်တယ်လို့သူတို့မှတ်ပါတယ်အဲ့တော့မင်းတို့ဆရာတော်ဘုရားကြီးကငါသည်တည်ခြင်းလဲမနဲ့သက်ရှင်ခြင်းလဲမနဲ့သက်ကာလင်္စပတိငါမိခရိခန္ဓာကြီးစွန့်ရမယ်အချိန်ကသာငတ်နေပါလေတဲ့ကောင်းလိုက်တဲ့ကာရ ဘလို့လဲတဲ့နေပြည်တော်ဘတကောရထာဟိုတင်းငါလေးစင်းငါတဲ့ပုဂ္ဂိုလ်လက်ကစားတွေပေါ့အဲ့လက်ကစားကရက်ရက်ဒီနေ့ဆိုရင်ကျွန်မကုံသွားပြီလေဟောကျွန်လာကုံသွားပြီကျွန်လာကုံသွားပြီဆိုကျွန်တော်ကကိုတော်ဒီမဟုတ်ဘူးပေးရမယ်အဲအဲ့ဒီမဟုတ်ဘူးပေးတာဒီသူတို့မျောနေမှာပေါ့ဥပ္ပိသူရဥပ္ပိသူရသူ့မဟုတ်ဘူးပေးတာဒီမျောနေမှာရက်ကုံသွားပြီဟို ချက်ကုံသွားတာကိုအဲ့ဒီဘတကောသူကစားသည်အလုံသမားသည်ဝန်နှန်းသည်သူ့လောကရရန်အတွက်နေလေးတွေခုံသွားမှဂျွန်ဂျွန်ဝိုင်လက်တည့်ရနေမှ30ရနေမှဇွန်လ30ရနေမှသူကလက်ကထောက်ရမှာလေ30တည့်ရနေရှင်30တည့်ပေါ့အဲ့ဒီလိုက်ကုံမဲ့နေလေးကိုသူတွတ်နေတယ်ဝိသုဒဆရာတော်ကြီးကနဝကမ္မလိုရင်းနေတယ်ဂျွန်လာဇွန်လာလေးခုနပြောတဲ့30ရက်ကုံသွားရင်အဲ့ရဒီနေ့လောက်မှပြင်သူတို့အာစာရတို့မျက်နှာမကြည့်တော့ဘူးစောပ
ြန်တော့မပြင်ဟောနည်းဘာလို့နှောက်ကြတယ်မသိဟောအဲ့ဒါလေးကိုငဲနေတယ်တဲ့နေပြီတဲ့ဗတကောယထမဟုတ်ဘူးပြိမယ်လို့ဇွန်လဆရာဆရာရှိမှရှိတာမရှိမိဘရှိမှရှိတာမရှိတာမသိဘူးသူတို့လိုချင်တယ်အစိုးရရှိမှလည်းပတ်စံရှိတာမရှိတာမသိဘူးဝန်ထမ်းကတော့ပတ်စံလိုချင်မှာပဲဒါတော့เจ้าသားကလည်းပတ်စံလိုချင်မှာဒါဒါနေရမှာပဲနော်အဲ့ဆရာတော်ရှင်မှာနဝကံမရှိလားမရှိလားတရားဟောတာဓမ္မကူသာရနေတာမဟုတ်ဘူးအရှင်တော်ကဓမ္မကူသာတွေအများကြီးရနေတယ်လေအဲ့တော့เจ้าမှာရှိတဲ့မောင်စာရှာစာသင်တွေပြီးနေတယ်အခုက free ဟောနေတာလေတရားတွေအများကြီးဟောနေသူ line ထဲမှာပလူပြန်အောင်ရှိတယ်ဆိုလို့နဝကံမှာပလူပြန်နေတာမဟုတ်ဘူးအဲ့ဒါကိုလည်းတပည့်တွေကသူတို့လည်းနားလဲပါတယ်တကယ်တော့တသာဘာဝကိုပြောတာပါဥပသူတက်လည်းဒီလွန့်နေတဲ့ကိုတော်လေးကလည်းတခါမှနဝကံမှာတောင်းရင်ရံရင်မရှိပါဘူးဆရာတော်ကလည်းမတော်မရပါဘူးရှိရင်ပြီးပါလေအဲ့တော့အရင်တော့ဓမ္မကူစားပနဲ့သိ50ပါဗျာ20ပါဗျာတရားဝဲတွေပြန်လာတရားဝဲပြန်လာနဲ့တန်းစီပြီးကြော့တယ်ကြော့ရင်ကိုယ်တပည့်တွေအကုန်နဝကမ္မတွေပြန်စွန့်ကျဲအခုက free ဟောနေတာပါဗျာဓမ္မဒါနမရှိပါဘူးအဲ့တော့နေ့စဉ်တရားတွေလွှင့်နေတယ်ဆိုပြီးတော့လေမောင်ပစင်းတွေကဓမ္မကူစားလည်းတားမရဘူးဆိုတော့နဝကမ္မသိမမျောလင့်နဲ့ပေါ့နိဗ္ဗာန်ပတ္တကောယထာရတယ်ပါဠိကတော့ဒီလိုရှိတယ်လကစားသည်လောကရရန်အတွက်နေ့တွေကိုကုန်ဖို့အချိန်ကိုစောင့်နေတယ်အဲ့ဒီတိုင်းပဲတဲ့တည်မဲ့အချိန်ကိုစောင့်နေပါတယ်တဲ့နာဘိနန္နမိမရဏနာဘိနန္နမိဇီဝိတံကာလင်္စပတိယငါမိသံပဇာနောပရိတ္တတောဒါပြန်ရဟန္တာရှင်မြတ်ကတော့အဲ့လိုမဟုတ်ဘူးတဲ့ဟိုးလကလိုရင်းနေတဲ့ဒီမောဟာစာရတော့ကဝေယဝဇ္ဇလောက်တဲ့လာကလိုရင်လို့စောင့်နေတယ်အရှင်ဝိသုဒ္ဓကတော့ယန္တာမဟုတ်ဘူးတန်ပဇံတော့အသိဉာဏ်ပညာဆင်ခြင်တဲ့ပဋိသတ်တော်တတိရှိပြီးစောင့်နေတာတဲ့ဟော
So I don't delight in death. Don't delight in living. Shinya de yingu manada do. I wait my time. Chingu saunaya. Like he walked out his way. Wish. Pidwai. Tui lagali saunali. Ariya dora zina. I wait my time. Mind, food, and alert. Ha. Tati diyali shi. Pinyali shi bido. Tipaka shinire. Tamba zano. Mindful and alert. Tati diyali na. Maduhuli. Who got a like a walker? To his wakes you. Lagali saun. Any man sent a baga. Till over any man son of a soro. Till on Matimia the Nata was they know. Moody would a Nata, Nasa Dilano. Chama yellow gongs ever hit it. But any man sent in a mood. Taka cases here, soda. Take it out or it. A young day I shall let a media bombers a guy handy got two so swear a come. I'm a shame you machine. Paradiga diga bujina so swear a come. Eri digrunga. Wubatan a bit. I mean, tata me a digger and eri digrundi. Wubatan the Ningua or le Wubatan a bit. Digrun on Ningua, Pia, Sompia Bidwabi. Ta echo than is you are. Ningelia, Poipitali. Tula Guma session is a row. Tule, come a little chicken, your penny loud. Second session. Sangha Sachowli. Divaline, Sangasa Jaga, Conanet, Araga, Ratabu, Congo, Mamimu, Puruzing, and take sugar. Sadario Jaula, Majavu, Ugodana. Tabonio Jaula, Majavu. Temiario Jaula, Majavu. Temiseria. Padu Jaula, Eri Puruzin, do my and that ballad, Jaude, Tapagani. Majavu. Tabon no man, and never Doma, Yan, Yallaud. Majavu. It's the Naga and Abu Jola, Majavu Taka and Abu Jola, Majavu, Budu Jola, Buddhus in your chop. Chote. Hebo, Buddha Vyaga Ubo made it. Pong Digo, Diloga, Iman, Ida Jama, Shila, Shiva, Payara, Uboa. Poor and Ninga, Jimmy, and it was a million done and a good and a punch of done in the eye. Manava, Yara, Jimmy, Java, Wood. Jimmy, I be a machine, Yammy or Madala Wood. A moose is ever home, eh? That I didn't want them about it. Oh, and that bala, bala, and so the Buddhus, Lumite, Buddhus, and Eddie, the true child, eh? Chongju Mati, Ludit, the true child, eh? Boye, Nilo, than ever. Napu, Jamas, on a Lumite, Pito, my best, so that Ubo will shout as a girl, Wavia. Eddie Buddhus and Lumite, yeah. Egodani Yiwa, Gucci, Piamaro, Piorome, Tatan Tatayidwa, Eri Piamara Boguri, Yungi Yao, Inye Buruzena, Achado Buruzinale, Mayingai Aboma Garawan, Mayuma de Malima Zara, Mapuro Vene, Nijaya, Chinu Jaya, Imenza Doka Barra Nidatagan, Harry Doka Tia Pieto. Pajuma Mishiore Tamensa Eina de Elopeshiro de Yana Boa. Ela, you will sonyane, so be do. Yaswa Viago. But in him, you think we shout about that case is here. Nay, Kina, the Abrekini, are you then carry, but either Uba, Wari da, Warari Bayina, Brini Banaya State in the Ilu. Tamana Waraga. Kina dawaru yan, adawa gonga yan, ashemia do midi. Are you think I look at it? At them, go mene. So at them, go mene, say, I'll go than I yan aqua. Now we do that now, Piamama, Jalu Suro. At them, go with him, but I think I go with that, the amount, but do la. At them, go mene. Go, are you think I'm going to leave in it? But it's an uba, wara di payena. Do what is so swear I go, Jalma, Jalu. But anyway, you think ye are the Zura. Tiba Mishiva wood it. Tosa Mishiva wood it. No, Papa do let it. Take on as a guarded Roshibari. Pali Pali Savego Mianuria, Nido Tangaro Miasu, and Nasa buried them, but then the D he to see them take and eat. Take on it.
ဥရန်းတက္ကရာတစ်ခုမှာပဲရှိတယ်သူတစ်ပါးတွေချင်းမွန်းနေဆိုတဲ့အကြောင်းတရားသည်အကြာကြီးမတည်ပါဘူးတဲ့သိကောင်းတယ်ချင်းမွန်းခွန်နဲ့ဒါပြောတာပါဠိလေးကြက်တာကိုသိကောင်းသိလာတယ်ပါဠိလေးကနာသပရိသံပတန်သာရိဟေတုစိရံတိဋ္ဌံတိပရိသံသူတစ်ပါးတို့ဤပတန်သာရိဟေတုချင်းမွန်းခြင်းစရှိသောအကြောင်းတရားသည်စိရံကြာမြင့်စွာနာတိဋ္ဌံတိမတည်ပါဘူးတဲ့ဆရာတော်ကသာတရားကိုကောင်းလိုက်တာချောလိုက်တာလာလိုက်တာလာပြောအကြာကြီးမတည်ဘူးပြီးပျောက်သွားတာအဲ့လိုလူတွေအများကြီးပဲကြီးညိုလာပါတယ်ဆိုလူတွေလည်းရှိရင်တော့ရောက်ဘူးမလာတော့မလေးတရားလေးကြီးညိုလို့တရားပါမရောက်ပြီးသွားပြီအဲ့ဒီပါဠိလေးမှတိတ်ကောင်းတယ်ဘဝမှာညီတော်တို့မှတ်ထားဖို့ကောင်းတယ်နာသပရိသံပတန်သာရိဟေတုစေတံတိတ်ထန်တိသူတစ်ပါးတွေကချင်းမွန်တာတွေသူတစ်ပါးတွေကကဲ့တာအကြာကြီးမတည်ဘူးသူတို့စိတ်ထဲရှိတုံပြောလိုက်တာနောင်မကြိုက်တော့ဘူးအာဒီလေးပဲဆိုင်ကောင်းတယ်ဆိုရင်လာတလားနောက်မလာတော့ဘူးဒီဝင်ကားဆိုင်ကောင်းတော့မလာတော့ဘူးအဲ့ဒါကြီးတစ်သလုံးမဒီတကာမကိုကြီးတခါတော့လာပြီးနောက်လာတော့မလို့ဒီမျောတာဘုန်းကြီးကမျောနေရတယ်အဲ့ဒါမျောနေရတယ်နောက်မြလာလူနို့နောက်တော့မြလာလို့လည်းမလာဘူးပါဠိရရှိတာပြီးသားအင်းဥရန်ထကရဆာမဏေ190နဲ့190လောက်3လောက်မှာရှိလိုက်ပါလိမ့်မယ်နတ်ဆပရိသံပတန်သာရိဟိတုစိရန်တိတ်ထန်နေတယ်အဲ့ဒါကျမ်းထဲတော့ထည့်ရေးထားတယ်။သာမဏေ190 193ဝင်းကျင်ပါပဲရှားပါ။ဥရန်ထကရာပထမဓမ္မတုတ်အဖွင့်နာသပရိသံပရိသံသူတော်ဘာတို့ဤပတန်သာဓိဟေတုချင်းမွန်ခြင်းအစရှိသောအကြောင်းတရားဆိုတာစေရန်အကြာကြီးနာဒိဋ္ဌံနေမတည်ပါဘူးတဲ့။တချို့ပါဠိလေးတွေသိကောင်းတယ်။ဘဝမှာကြက်ထားဖို့ကောင်းတယ်ပါဠိလေးတွေအဲ့ဒါမျိုးတွေအများကြီးရှိတယ်ဒါလည်းအထာကရတိကာတွေမှာတဲ့အဲ့ဒီတကြောင်းမှရှိပါတယ်ဥရန်ထကရာကဖွင့်တယ်ဒီမဲ့နေရာမှာမတွေ့ဘူးပါဘူးနတ်ဆပရိသံပတန်သာရိဟိတုစိရံတိဋ္ဌံတိအဲ့ဒါကျမ်းရင်သုံးညာတက်တဲ့ရှင်ဘုရားမြတ်တော့တွေ့လိမ့်မှာမဟုတ်ဘူးဒါတရားလေးကြက်ထားလိုက်တော့ပါရစီကံပါဠိထကရာနောက်သီလကံထကရာထာသန်ဒီမပါဘူးအဲ့ဒါဘေးက၃ပုံအထာကရများတိကာများမှရှာဖွေခြင်းအဲ့ဒီတကြောင်းမှရှိတယ်နသပရိသံပတန်သာရိဟိတုစိရံတိဋ္ဌံတိတိတ်မခတ်ပါဘူးဓမ္မစရိယတန်းလောက်ဆိုရင်သိသွားရင်ဩဒီချင်းမွန်းခြင်းဆိုတဲ့အကြောင်းတရားချင်းမွန်းခြင်းကိုအကြောင်းပြုပြီးပေါ်လောက်လာပေါ်ပေါက်လာတဲ့တရားဓမ္မသူတို့သည်စိရံအကြာကြီးနတ်တိဋ္ဌံတိမတည်တတ်ဘူးအဲ့တော့မလာတော့ရင်ဝိမနေနဲ့ကောင်းလာပါတယ်ပျော်ပြီးကဲ့ရဲသွားတဲ့ဝိမနေနဲ့နော်အဲ့လိုရှိတတ်တယ်ရှိတတ်တဲ့အကြောင်းပြောတာပါဒါကိုသိတာတဲ့ရဟန္တာရှင်မြတ်တွေ။ဒါဘယ်လိုကြောင့်ပရိနိဗ္ဗာန်ဆန်လဲလို့မေးစရာရှိတယ်။ဩနာခောမေတံပရိတုပံ။ညစောဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်ယူသိမ့်ဖို့ရှောက်ထားပြီးမှကောင်းမယ်။ဧဝံတန်နေဒီမယိအာတ္တတအပဒနာ။အချို့သောပုရုဇဉ်ပုဂ္ဂိုလ်တွေကကြည်ချိုသောပုရုဇဉ်လူမိုက်တို့ရှင်လူမိုက်တို့သည်မိငါပေါ်၌ငါဓမ္မရန်တာပေါ်၌အတ္တဓာမကြည်ညိုအပဒနာမကြည်လင်ဘူးအမြင်မကြည်လင်ဘူးဖြစ်နေကြတယ်မယုံကြည်ဘူးဖြစ်နေကြတယ်ဟိုဘိက္ခုနီမလည်းချောချောလာလာလေးဒီပုဂ္ဂိုလ်ရဲ့18လေးပုရုဇဉ်လို့မြင်တာ18လေးစိတ်ကစားတဲ့ရွယ်လေး15 16 18ဒီ3တခုပေါ့လူပြိုပေါ့စာလေးဒီလူပြိုပေါ့စာလေးဒီရွယ်တင့်တင့်နေရွယ်ချမချမတို့ရွယ်ဆယ်ကျော်တဲ့ငန်းနဲ့ပတ်လိုက်ဒါဒီလူရွယ်လေးစိတ်ကစားတဲ့ရွယ်မိန်းကလေးဆိုရင်တပည့်တို့ရွယ်လို့ခေါ်ပါတယ်အဲ့တော့ဂျုံတို့ပြောလိုက်ရမယ်တပည့်တို့ရွယ်ဆိုလို့ရေခတ်တဲ့နေရာမှာကောင်းပါလေးလုံကြီးပေါ့လားကောင်းပါလေးအပြူပြန်းပေါ့တောသူဆိုတော့ထွားတာချင်းချင်းလေးပေါ့သူကရေခတ်ရေဦးတဲ့ထဲလူတယောက်ကရောက်ချလာတယ်။ကောင်မလေးကချစ်စရာလေးပြတော့စိတ်ကကစားသွားတယ်။ရေလာတော့လည်းညီမရဲတဲ့အကိုကြီးကိုတောက်ရေလေးပေးပါလား။ရေလေးဆိုတော့ကောင်မလေးရေလေးခတ်ပေး။သူရေဦးလေး။ရေတွင်ရေငင်းနေတာ။အဲ့ဒီရေသားတဲ့ငနေကညီမလေးတဲ့ဘလောက်ရှိပြီလဲ။ကျမအသက်တပြေကစားကြီးပိုင်းဝေတူပါလေတဲ့။ဩတပြေကတပြေဆိုတာက6ပြေက5ခက်ကနှစ်6 9နှစ်ဆိုတော့ဘျောင်းမြန်ယူ2 5 6စားခြင်းနဲ့ပိုင်းဝေတူပါဆို16 16လီ
ตะบีรุอยู่ยูริเป็นไปพี่တော့ตะมีสกาแล้วไม่ပြောတော့ဘူးလက်မကြည့်တော့ရှေ့ကရှေ့ကဒါကဆက်ရှင်နဲ့မပြေသေးဘူးမထိပါတဲ့နဲ့အရွယ်လို့ကျမတပီကဖြစ်ခြင်းညောင်းတပီရုအရွယ်ဆက်ချောင်းနဲ့ဖြစ်ခြင်းညောင်းဆက်ချောင်းဆက်ချောင်းနေရာငါဆက်ချောင်းစားကြည့်ပိုင်းတူပါလိမ့်ကျမတပယ်လို့ပြောဘူးအော်ခက်ခက်ညမညမလေးသွားတော့မလို့ဘူးရာစကားလည်းမပြောဘူးမပြစ်မားတော့ဘူး ပေါ့လေမပြစ်မားကောင်းတဲ့အယူလေးဖြစ်ခြင်းကြောင့်အဲ့ဒီလည်းမေကိုရောကိုယ်ရင်နေလဲ15ဆက်ကြောက်စိတ်ကစားလာတဲ့အယူရဲ့ဒီဆက်ကြောက်တဲ့အယူရဲ့15နှစ်ဆက်ကြောက်ဒီဘယ်ဒီကောင်မလေးကိုမကြိုက်ဘဲနေပါမလားလို့အတ္တတံမယုံကြည်ဘူးအပ္ပဒနာမကြည်လင်မှုစိတ်တယ်အဲ့ဒီမယုံကြည်မကြည်ညိုစိတ်မကြည်လင်တဲ့ပုဂ္ဂိုလ်တွေသူတို့တွေကငါ့ကိုအကြောင်းပြုပြီးတော့သာသနာကိုထင်သေးသွားမယ် အဲ့တော့တေသံပိပတာတော်သူတို့တွေယုံကြည်အောင်ကြီးညိုဖြစ်ပါစေဥပ္ပစရိဖြစ်ပါစေတော့ဒီလိုယုံကြည်ကြီးညိုလိုက်ရင်တေသံဒီကရတ္တံဟိတာယသုခာယအဲ့ဒီလိုဇံပညာတကုန်းနဲ့ကောင်းငင်မြေရှိုးမိုးပြင်ပြီးတော့ဝေယသံအဘုကံတော်အာကာသေအန္တလိခေပန်လင်ကေနနေတဲ့ကောင်းငင်ကြီးမှာသူတို့ဘာပဲရှိတယ်အဲ့ဒီလိုမျိုးပရိနိဗ္ဗာန်စံယူသိမ့်ပြလိုက်ရင်သူတို့တွေသာသနာကိုကြီးညိုကြစေတော့ရဲ့လို့ဆိုပြီ
nidhani tukadho. Tukadha, tapi itu perempuan yudhi nyingma rama paya. Shintama yadadhani. Yadadhani ton dhapan kala menyati men perempuan sama cikgu mentire malare. Yasa biaru midi perempuan sama dene rupyoyen. Perempuan sandau rupyoyen. Perempuan du dhapan rupyoyen. Tijin dia ku cimunya yaudhe. Perniagaan macam ni ni lu biaya. Tiga jenis, tiga jenis sura, ane isa lakukan aku, ane dah lakukan aku, ada ane isa lu biaya yau. Tapi orang perasan tu dia dah dah ni don dapat galan menyedi, ku cing, ku perniagaan macam cing, ku di do kual. Asalnya yang napa, macam mana lu biaya, kama asal, ini dah macam jangan biaya, sendal lu biaya, ada asal, macam mana biaya lu cing, tengah. Sandalu biaya wisa, macam mana lu biaya dadra dayti, sandalu biaya osira dayti, macam mana lu biaya bawa dayti, sandalu biaya bubuah dayti, oh, macam dene lu biaya damari gu sanjanya yaudi, sandalu biaya ubatana gu sanjanya yaudi, ubatana dia neisa lakana, jalan we, jauh yang ada gu gu jalan dana demasa jadi dua lu yare, dayti nak sana gu dia dua lu yare. Tama tak yang ni ka ubatana yang ni ka dua lu yar. Tama hari pinya ni jil lu yar. Tanah wisa ni cintu lu yar. Tiba itu lu biaya. Cuma na gaya dah nak kupi tu. Nanti ni awal lu biar. Nanti bana awal lu biar. Kama zon tadra dayti ubat dayti. Tanah ni cengkat dah. Ati bulu deh. Tamari sura go sanchiya yaudhe, tamari privaka pshate. Te gwaalu pyole lushin, vivuwa deiti, ozira deiti, adha asong, aviza, vivadana go sanchiya yaubare, makhe. Era desa dhuana sura dhavave. Eri zagana konga, toga desa na tamuriya desa nyi dhuare. Yadha dhani ton dhava galam minyati di, mizima privara mega desa na mainlaita. Asong diya nabai, Ubon di urai tu anak, sangat tua. Hari mana saya suka beliau sekuat ini, pihak suka kau yang mau. Wajar tak abu kan dua kau yang mau pihak lain. Agar di kau yang ni anda lagi, ye je macam kau yang tak kau yang ni. Paling ini ni tu ide dua tahu aku time biru. Lepas ini pihak yang aku urai lupa lu, tiada dah do. Tama besi dua tiada, tiada kata ni kau zapi doma. Tizoda tizoda kata yang ni orang itu atalo, perini bayi yudai nying lagi dia kue, kau ni yang mihoh untuk apa? Luri cili dia cima. Hari yang ada jauh mihoh itu kue ma, senapa di maduga ma, mad media bawa zakari sesuai dengan jago, nenek ro kanaya, hari kanaya ada barang le, oh kuzet duga wataga, kuzet duga wataga. Wibadimya swabhyasinye
Tapi tahu kan yang aku apa kincirna tiba leh kene tiba leh ne sesuai kita ciri sesuai kita jauh. Hari jama asyik dapat. Yodamī na dhando dhabo dhano dhido vidhina genga bibi dhabo dhano dhido vidhina genga vizhi dhavi abheda bhirohi dhabo dho prinibhudo thita dho kuku yodabho jindabhadi povese gane dhoudamī yo asoma kabhai buruzini तो कौन है दाली में टेक तन्ने का नहीं चाऊने रियों कौन है रियों अरे शेरोंगा सोमा कहते हैं पला सोमा कहते हैं इन्हें मिये नहीं ले जाएंगे किरी दारी ले बोले अरे डबा सुरे गाड़ी पोवेशी का ने डूड मियो सो सोमा या क्या के भाई तमे ना डंडो ये कुकारो प्याशिंग करो मेरे का सोमा पीवी या पीछें जाओ Yang ini ada tu abi. Eh, dan roda di dan roda kata mana lebu? Siapa tu dan ni mampun oleh? Ini tiada garamaro, tiada garata garamaro. Jadi, lada biasa dan roda zana, dan mabat di dan roda mega pelat dan roda lu. Cium dia kau ni dah. Eh, ini siapa guru mian dia? Yang mian biasa lewa ni, yang mian ni yang ini jadi lada biasa dan roda kongsi lewa. Yang ada biasa lewa. Siapa lihat? Siapa yang malu jene? Siapa? Mereka yang malu jene? Mereka lu tu boleh, lu tu boleh. Siapa yang malu jene? Mereka yang malu jene? Lu dia menol, lu menol. Mereka yang malu jene? Siapa yang malu pulu jene? Lu menol. Kurang aro, siapa itu orang suye? Radio ni dua kira, ini mah radio versi aku. Luminor, sama dia. Siapa orang suka, okan baga. Tanda nanti dia ingin lapor, sila je. Alai time ini, balu awam le saiz dia sura jauh nama jauh dapat, saiz udah orang suka. Alai cuma memang dia apa pelar, ha khusus ini, tanda nanti dia balar. Cuma jauh malar, jauh. Balu balu jauh malah mesti jauh. Zira malah otak mampu dongdong air. Tu biara, no? Ni lo mewah demi tu biara. Ada demam apa dah nampak? Jut, acam ini ni siapa ni? Si ubi biara, cuma lelong biara, jut biara. Pasal ni demam cara, tenteru lelong jut biara. Facebook ni dia mian ni, Facebook dia mian ni, tu ruah mewah demi dia ni, terim biara. Baru sen bahkor eh, tu kena lupa lah. Facebook pula ni, mau lupa lah ni, tu mian orang pula ni. Uzen lo Facebook itu tu, lain dari ni tu lain bola, perlu korang uzen lo. Pawa, balor dah. Tiang orang lain bola ni. Tiang bola mian ni ni, orang la. Di mana tu yang orang tu, siapa orang sebiar ni bola? Eh, halah sebiar lah, pala. Eh, ni lo bola, tu luar le. Hei, hei, mibu, khusus si matu, dah nunggu dia tu, ngaroh. Tap wake video, tap mampu lihat. Cepat balik. Khusus, kena hukum mau. Penatang bilai tu, lirang tu biola, eh, sihir mara tunggu. Siapa ni cuma, ngarang biju tua, tempat pun ngarang. Elo tuan le, tempat pun seretang jiao tuan, biju tuan. Tanah ni dekau tuan. Lirang, ngarang, cawang, kunaang, setang, kurang, setang, seretang. Eri mah seretang, siapa ni? Mima tu, cene, pertama nombor tiga ni, lir, ngarang, cawang, si, kurut, se, kunaang. Eh, mana yang dua? Kau sih dah balu dah ni. Kau yang kau tanya dulu sih, kau kau macam jalan seronok beli ni, yo, kemarau beli ada yang beli dah ni, alu mesti yang alu ni, cuma jalan, sahur ada zee ulah ulah dia lirau ni, kemarau lirau ni yang malah beli dah ni, kau dulu sih, ini tap kemarau masih ni dia tera, tora sih ya, kemarau pesan ni kau nombi yang uai, alangkah beli dia sih, kau masih ni kau jual ini pihon wajar, nampun seronok yang masih tu bang jian ni, hari ini mah pihon yang la, sih dah malu dah ni. Mimar itu sih, oh, doa. Alang apa ni? Doa macam mana orang sih? Cina ni, dekat kami apa sih? Biar you doa ya. Tapi masih dia kumpul lagi deh. Hari, lu tu bawa we. Ya ramai aku, mesti ya lu je ni, cakap. Lu je ni,
เอ้ยลูกเรียกมันน้อยเลยมันจะยังลูกยังมูเลยตอนเด็กที่จะยองเย่เต้นเองนะพี่น้ามาบุญเนาะสีว่าเช้าไหมสัตย์เต้นไหมตัวยองเย่เด็กกว่าเงี้ยเรื่องอ๋อมูเลดังจีน่าธรรมะสิจะตีปีกันเล่าอย่างเลยทวีที่กูที่ยังห้องนี่เลยธรรมะบูชามาบ่ามาบ่าวยองเย่เลยมันเป็นอะไรที่น่ารู้ไหมยองเย่ที่พี่ยามยองเย่เลยลูกเรียกน่าอยู่ไรดาวบ่ลูกเรียกจะเต้นกูงานที่ไม่เปลี่ยนชื่อมูได้เปล่าอะไรยองเย่ได้เปล่า ถึงขนาดถึงขนาดเลยถึงขนาดกัดตัวเลยแล้วขันไรไปเลยแล้วขันไรไปเลยจ้องยาวเลยพวกนี้รู้เนี่ยได้ไหมถึงขนาดเนี่ยยาวเลยรู้ไรได้ไหมอันนี้ยามาตอนนั้นเด็กตัวยามาจะบังบอกอะไรเลยวุ่นวุ่นถึงขนาดตัวนั้นวุ่นวุ่นงานต้องการอะไรจะว่าตัวถึงอุบัติเหตุตัวกูว่ายังไงนะกูเลยรู้ไรไปเลยวุ่นวุ่นตอนนั้นเลยลาบุรีกูยังนี่ลาบุรีอุจจาระตรงมาแล้วเราจะถึงขนาดสุดท้ายสุดท้ายมากกว่าถึงขนาดตรงตรงกันเลยเด้อซาตานะลากาเด็กพวกนี้ต
မှာမဟုတ်တာတန်ငါပြပြီးစားနေတာမဟုတ်ဘူးတန်ငါမွေးပြီးကျွေးနေတာသမီးစီเจ้าမှာတန်ငါမွေးပြီးကိုကကျွေးနေတာမင်းတို့ငါမွေးပြီးတန်ငါမွေးစားတာမဟုတ်တန်ငါမွေးပြီးကျွေးတာနော်လို့ပြောလိုက်တယ်အဲ့တော့ယထာလတ္တပစ္စယတန်တော်တော်ရရှိတဲ့ပစ္စည်းလေး၄ပါးနဲ့လျော်စွာရောင်ရဲပြီးနေတယ်ယထာလတ္တပစ္စယတန်တော်သာဇာနသသမာပတ္တိတန်တော်သာကျန်တဲ့အချိန်မှာကိုရော်တွေကိုဝေယဝဆစွန့်ညွန်တဲ့ဘတ်ထုတ်တွေကနေရခင်းပြီးတဲ့သင်္ဍသနာပညာဘကအဲ့ဒါလုပ်ပြီးကျန်တဲ့အချိန်မှာသွားနေရင်လည်းခီးညွန်နေတဲ့ဇံဝင်စားသွားတယ်တိဇောကတိုင်းဝင်စားသွားတယ်ဟုတ်ရဲ့ဇာနသမာပတ္တိတန်တော်သာဇံသမာပတ်ဖြစ်မဲ့ရောင်ရဲနေဘလောက်ကြည်ညိုစာကောင်းလဲအဲ့ဒါတော့ဆွဆွဲခံရတယ်မဂ္ဂဖလတန်တော်သာကျန်တဲ့ချိန်ဖလတ်သမဝင်စားပြီးအဲ့ဒါနဲ့ရောင်ရဲနေတယ်။ဒါယန္နာအချိန်မရွေးပရိသမိတာပတ္တဆလာပင်ညလို့ကိုယ့်ကိုပြောပြလိုက်တာ။ဝိဒိဏကင်ခောဗုဒ္ဓဏကံဒီဖရာတရားတန်ကယုံမာခြင်း၈ဌာန၁၆ဌာနလွန်သွားပြီတဲ့။အဲ့ဒီပါဠိကဝိဒိဏကင်ခောဒါတောတပရိမယရပြရတာ။ဝိဇိတာဝီအဘိဓဘေရောဘေး25ပါဘေး25ပါနော်ဘေးပေါင်း25ပါရှိတယ်အဲ့ဘေးဇာတိဘေးပါစဘေး25ပါဘေးပေါင်း25ပါရှိတယ်ဆိုရနေတယ်ဒါပါဠိတော်ကြည့်ပြီတော့ဇာတိဘေးစရာဘေးဗျာတိဘေးမရဏဘေးအဲ့ဒီဘေးတွေဘေး25ပါလဲမရှိတော့ပါဘူးတဲ့ဟုတ်ဗျာပရိနိဗ္ဗာန်တော်ကိရိတာပရိနိဗ္ဗာန်သာဥပါဒိတနိဗ္ဗာန်ခန္ဓာပရိနိဗ္ဗာန်တစ်ခုမှာကိရိတာပရိနိဗ္ဗာန်ဆံသွားပြီခန္ဓာပဲဆံမလို့တယ်မင်းတို့အဲ့ဒီအကျိုးခန္ဓာကြီးကိရိတာမရှိခန္ဓာမျိုးလို့လာဆွဆွဲတာဟုတ်ကိရိတာမရှိတော့ဘူးကိရိတာပရိနိဗ္ဗာန်ဆံပြီးသွားပြီနေဘုတော်ပရိနိဗ္ဗုတော်ကိရိတာပရိနိဗ္ဗာန်ဆံပြီးသွားပြီအပူတွေငြိမ်းသွားပြီဟောဗျာထိတတ်တော့လာဆွဆွဲလိုက်တဲ့အနိဋ္ဌာယုံကြည်ညိုတဲ့အိဋ္ဌာယုံအဲ့ဒီအိဋ္ဌာယုံအနိဋ္ဌာယုံတွေမှာဖုဒ္ဓသက်လောကတံမေစေတံယသနကံပတိအဲ့ဒီလိုလှုပ်ရှားခြင်းမရှိတော့ပါဘူးတဲ့အဲ့ဒါရှင်တပ်ပပရိနိဗ္ဗာန်ယူသိမ်းတဲ့ခံလေးနာဘိကံကံဒီလိုပရိနိဗ္ဗာန်ဆံလိုက်တော့အဖြစ်မကြည်ညိုသေးတဲ့ပုဂ္ဂိုလ်တွေကြည်ညိုသွားတယ်ကြည်ညိုပြီးသားပုဂ္ဂိုလ်တွေပိုကြည်ညိုပါစေမယ်လို့အဲ့ဒီရွေးချက်ရှိပါတယ်ကံကကံဟောင်းတို့သည်ပရိနိဗ္ဗာန်ဆံယူသိမ့်ငံဤလဲလိုက်ပါတယ်ဒါကြောင့်မလို့နေကိဘိတ်တော်ကရုံပါရံအဉ္ဉံပါရနာတိယသမူလအဲ့တော့နေကိဘိတ်တော်ကရုံပါရံသမူလမြင်တယ်တကွာနေဆတ်တော်အဘုသမူလအဘုရှနေဆတ်တော်ပရိနိဗ္ဗုတော်အလွန်တရာလေးလံတဲ့ဟာဒီနေကိဘိတ်တို့ကဂရုံပါရံအလွန်တရာလေးလံတဲ့ဟာဒီခန္ဓာကြီးကိုစွန့်ပြေးရင်အဉ္ဉံပါရအနာတိယနောက်ထပ်လေးပါတယ်ဆိုတော့ဝန်တော့ဘူးမယူချင်တော့ဘူးတမူလံအဝိဇ္ဇာတဟံတကွာဆိုအမြင့်ရင်ကိုအဝိဇ္ဇာနဲ့တကွာဖြစ်တဲ့တဏှာကိုအပုပ်ရှာနှုတ်ပြီးသွားတဲ့ခါမှာနေဆာတော့ပရိနိဗ္ဗုတော်ငြိမ်တဏှာမရှိတာဖြစ်ရှင်ငြိမ်သွားအကျိုးတရားတော့ခံလိုက်ရသေးတယ်ဆွဆွဲခံလိုက်ရဖြည့်ဆည်းခံရနှိပ်စက်ခံရရိုက်နှိပ်ခံရဟိုမှာလေပရမညာဆိုပြီးတော့ရိုက်နှိပ်ခံရတယ်အဲ့ဒီကံလေးကတော့ဒီအကျိုးခံတာကြီးရိုက်တော့ကွာလွတ်ပေးလိုက်
现在什么工人工人面积的，还得就看那压瓜土背的，我他工人呀，万压的，谁年纪了的，破都是怪老些多了。什么工人工人，压呀，万压的，六压压的，真垃圾。那俺那里给那咱们家妹子，那爸爸的那为我让不为他，那为这里多啥个里不里多，也得提到母子呀，爸爸干嘛？也得提到那不得呀，爸爸干嘛了？可那为是？我说的，等俺俩开的这家里有票来吧。刚俺那那俺那里给刚俺妈比了嘞，没路不过。那咱们家妹子，咱们家阿来嘛多，阿来嘛嘞没路不。那爸爸的呢？为我人不为的，当伢的嘛的没路不。啊，想到那时候不要不追么路，想到的。我没有的米也当俺的脚来了，送去的。算起来呢，他比米粮呢，米粮呢，阿里嘛，阿个各有苦哩，伊屋里阿嘛各有苦哩，阿个米稻比较薄，扎扎，高矮木扎多。鸡的讲话变了，阿里贵呢，这里贵少的，对吧？这伊，阿那里个，阿个的，一切没听，好高矮面具，高矮面具，连那身带的，这伊我这，好怎么的阿里嘛，好多呢也不带多阿比，怎么那身带的，好呀？一他过来过多了，刚那一天他问带的，撇得带的，撇得带的。刚刚我们阿里几个，阿里几个啊，因侬啊，来他妈撇给撇谁撇给的干嘛？侬娃个白蛮你的，阿拉美国一路为侬，侬个爹妈一路侬娃美国那屋子压下来，阿里干，阿里干卷，不把干嘛比落地个干卷。大家过来侬啊！阎罗面，阿里阎罗看了吧？阎罗面拉部队，拍戏没要紧，当个三江的嘛，我没看那的人多呢。交通也帮助了背的，阿里阎罗看了吧？看的表怕表，阿公伊嘛出来了，都是哪江的？看的要皮神龙啊！阿里盖包个阿包个，看那包片的，敲包水那多的了不？他的破口赖比较判了判了破戒也问别的当也报的问别的而且当也扛报告等一年可能要知道交通的背后就可能报告别的话了敲报告的破口的报告出来了可能报别的话比较的都是没的可能也老讲嘛这里也了破戒面不如你的嘞俺都马上过来破戒不如你嘞叫东鹏的破个啥意思别逼没路不现在出来了但没路都要一挂没带着包但拿完了所以啥意思的就留来的而且高木叫你也都没加一段下午没带来路背书了背书来的也怪过背没也怪过背没三线的枪没背着背书来的出来的不过没再来不还是不过都大家没有我爷爷都没家来不都都可能也老还是不及可能也你来呀的那么那天年里的那三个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 卡那都啊的路里要过这些背来路线那就没啥要用可能也背来的皮用十里斤三个的皮筋用十里不话带背看的，没看。这苦路人那看啥多呢？对对，瓜路表人对对，那看表人里嫩嫩的里，里个表人里里里十巧，那啥多撇的别没看了。哎呀，没看吧？来回拖的不会的嘛，刚刚的里头吧？来回拖的，来回的拖的嘛，昂拉瓜恰恰恰恰嫩嫩的里，里个表人十巧个土看里面别没看，没看吧别。啥路都说的啥不一样。哎，那他妈不知道他干嘛？他要是拿乌头嘛，鸡吧，先不要的，留一窝子鸡的皮先要。可能也背来的皮用，十里不外，再背看的，哎呦呀，古老的个可能也喏，十里不外再背看的，也是一样的。那不过的要干着，怎么的呀的嘛？亏的讲话都吃的。以前不话要价多不咯？
Ari kuih yang naga mianan lai tuan lai zal lai di mew di mewa leton lai soro kuih ni tu nene piamar lai luri piokanu so kuih uleben okay suwe yeh ni dalai de di na miao galama ngamoi cang di tu bata tu aku wazu labi ni su awali me ni dah ino oror orre adan ture di da da ba nau de chi di dalam pung lai bana di da da ba ชาวนาเนี่ยมีမျိုးသားတွေตรีมทาวุงมวยจองดีตัดเด้อ๋อตัวอะไรอะคลีตาค้าเด้อควยตาฉูเด้อสุบิ๊ดคลีฤเยเด้ไม่เส้นเนี่ยบ้ามาไม่ใส่วุดีตัดเด้อกะคลีเยตาดีอ่ะเยเด้อพ้งสุอะคลีโหนอกตะชีดีตะลงพ้งไล่เปลี่ยนนาดีเลยอ่ะพ้งตัวอ่ะพ้งตัวอะคลีไม่ตัวเยမျိုးသားต้องตีตัวได้เด้แฮคลีฤยัวฮ้อโดดีฤฤเปียปုံโดตรุจ่อเป็งเลยอ่ะจี้ มอเตมอเรลีลีตําแหน่งนี้ส่วนเฉ่ถ่าได้ยัดไปกล้วยกูมั้ยสวดเต็นถ่าดีลาတော့มั้ยวาโซลาเปียนี่72นาทีเนี่ยตะเฉ็ดโทมาดาดิตะเมซีจ้องน่ะมาอ้อสุดียောက်ป่ะเลยเอ้อเสียรอก็ตันละดีมาเจ้งนี่ดิอเมดอตันละเลยลาเจ้งดิมัดตันดามัคคันมานะสุดะเม้งไม่พอยาอ้าวถ่ามาเสียรอก็อบอถ่ามาอ้าวถ่ามาไอ้เม้งมาต้องမျိုးทมิต้องอ่ะป่ะอเมเยเข้มมาลงเนี่ยตันดาเนี่ย3 เออญาสั่นน่ะเราจะเราดีลงออกเลยดอกเข้มมาบ่เข้มมาเลยเนี่ยอะกูดอรีบ่90จ่ออบวายดิเพิกกูดอกเข้มมาเลยเนี่ยดอตันน่ะอเมยุทูยปะติ๊นขาหนูพี่แล้วให้มาเพิกจ่าก้องเนี่ยเอ้อดีกูชื่อหน้ามาจ้องหน่อยบุ้ยมาทําเม็ดเช่นเนี่ยเอ้ไหนเนี่ยไอ้กองชื่อดิฮะตุ๊ดๆๆๆแหละผ่องๆเสยตัวเสยตาเอ้ไหนเสยตาบรรดูอ้าวก็เยกูก็เราไม่ตุ๊ไอ้ผ่องนี้ก็ตั้วตั้วเสยตาก้องงวยอ่ะ 6000บาทเนี่ยวาดเลยวะตู้เราเอ็งซอกเลยได้เอ้าพวกบ้านนี่ตุ้ยล่ะตุ้ยล่ะตัวตะโบดิจ้ามูดูดมิซีจ้องเสยไล่ตาที่อะเย็นตรงอ่ะจ้องตรงมา 我都把这点钱，现在没留下来，六百块，我外头的把的，啥子都想我要抢光把的，抢抢脱脱的，那我们苗头苗把的收到，苗也收嘛，辛苦吧，顾大宝。哎，那姑姑听呀，姑姑都，姑姑不大把的，妈妈不听呀，没露那声音，露表的，哎，那亏我那边说的，哎，你露露，OK呢，吃来的，不够的，那咱们这没事的，哎，你没嘛。 ခွေးကိုလဲပင်ဆွဲပြီးကြိုးကြပြင်းတော့သူလဲသမုဒ္ဒရာမှာလေတကြီးရဲ့ကရောဖြစ်ပါတယ်ဗျာမရဘူးလေရရှေ့မရွေးဘူးသမုဒ္ဒရာလည်းမှာကျက်သရေတုံးနဲ့မိမလူတယောက်ပါလိမ့်မယ်မဲချတော့မဲချရတာဥရှင်ဤဇန်လမ်းမှာမောင်ရှင်ကိုမဲချလို့သုံးကကြတယ်လို့ဟဲ့လေရမထွက်တော့ဘူးအဲ့ဒီမှာတခါမဲနေလိုက်တယ်တလာကံအဲ့ဒီမိမကြတယ်လေတကြီးကရောဆိုတော့ ညနာပြက်သွားတယ်ကဲတခါနဲ့တော့တဘာမှမပြောင်းနောက်တခါထပ်လို့သူ့ပဲကြတယ်နောက်ခါနောက်တခါထပ်လို့၃ညင်၃ကတိတ်ခတ်တုံတလာကသူ့ပဲကြတော့ကဲအဲ့ဒီမိမတုံးဆိုရေးတဲ့ပြစ်ချတယ်လေရဝေါ်ဆိုထွက်သွားတယ်နာသမုဒ္ဓမေစီအိုခဲကိုလဲပင်ခွေးကိုကျိုးဆွဲပြီးချခဲ့တဲ့ဩက္ကလာသားတွေငမိုးကြီးချောင်းထဲမှာချခဲ့တဲ့ဒုမြင်ခဲ့တယ်အေးဘဝတစ်ခုကြာရင်အဲ့ဒါသမုဒ္ဓရာထဲမှာမင်းတို့လည
ဝိသလို့ယထာတိတော်မုစေယဘေနယတိတိပါပကံမမကောင်းမှုမှာနာမုစေယမလွတ်ရတဲ့ကွယ်တို့ရဲ့ကွယ်တို့ရဲ့မလွတ်ရတဲ့ကွယ်တို့ရဲ့အဲ့ဒါရှင်ဓမ္မကတော့ပြခဲ့ပါပြီကောင်းကင်ကိုပြန်တက်ပြီးတော့ပရိနိဗ္ဗာန်ယူသိငိမ့်ပြီးတော့ကြီးညိုစရာလေးတွေပြခဲ့ပါတယ်တဲ့အဲ့ဒါအဲ့ဒီဇလန်းကနေစပြီးတော့ဒါလေးကိုပုဗ္ဗကမ္မပီလောတိကကထာဆိုတာလေးကိုဟောဖို့နှလုံးသွင်းမိလိုက်ပါတယ်เนาะနှလုံးသွင်းမိလိုက်ပါတယ်ငငယ်တုန်းကတော့ငငယ်တုန်းကတော့ဇာရခဲ့ပါတယ်ဥရဝေလတော်ရံမြိုင်းခွင်ဥဒမ်းမြတ်တင်ပေးခဲ့တာ6နှစ်ပတ်လုံးကျင်းသုံးအရှင်အာရောကုန်ခန်းပြမန်လူပင်အာရီကုန်ငငယ်တော့ငငယ်တော့
Uru wila doya miengkuen. Tuara uri wibat dosa napa gabiagaro. Eri uru wila doa sari. Uru wila doa ni sari. Oboba kama pilotiga bura baramaro. Munali nama mutu doa bubiru. Eri hagu sari. Sabung saja madura apa, tapi di kebiasaan garo keliru bari birale lalu kuku bawa, no, lalu jolo guna apa dengan kade guna ayam zon lah kade tegali keliru dia kau ini ayam ini yang kau naja mehre, tu birale dan itu dan hari najib birale apa, uru wila doya miangkuan, caw ne balon cendong asyam. Aro kong kong nyunan nyunyem Pemang yi wujui pe jang ting Dua kong erong aro Isa yi wujui pe jang ting Lu telu ya kaya bari Tak utam mien Uru wila doya mien kwen chong ne balong Jintong asyong Aro kong kong pemang lupin Lu dua kong ya Aro kong kong pemang lupin Isa yi wujui pe jang ting Aku aro Aro akong Akong kong lu nyunan nyunyem Pemain ini wujud berjam-jam belum pih ba, belum. Kata bapa ya, tiada pun do. Sodi bala nama ajo, puna mande nungye awo, wajib pin siin wibedo. Eri sodi bala, ogeri gara do dama. Menu bapa caw ya jeng, ah caw ni jeng mekualu, wajib gani mula ida. Ulu ulu do ma caw ni jeng leh, paya no paya. Nepian pun mereka mazam buat korama payaro mayau minu tamanyari mabionero. Menepiannya tiga tu bapa yasin nausukwa zodi pala pidwa payapje doma eraro mayau tamanuro mabionero. Turiya wibe. Senjamana mima sejong kuin sido subio along lede talu payau nyong susuige abe wibe wong payapa gawa. Tiada orang yang ada wahyu. Pedali barang mazin zaman kami maju. Tuah pihak apa ni dah li? Pihak tuah tiada orang ni dah. Mana? Kuga sahaja barang. Zin zaman kami maju ka? Tuah ikut pinjai ponga. Siang orang mana kematan zohjua ngujui siaka kuli lewen si resu ilu tu tu susuai tapi dia mahu eh. Tapi mahu wah le. Kuga sahaja barang. Tidak tahu salonju yang mu biasuan, yang mu tidak dama pihnya ya kan? Tule ya tak kerja tu korma li, teruk payahnya. Yang namanya soya dimi, tuah tu yang mu kuat kuat, kuat kuat. Tapi, tahu lu yang biasuan cami bazi, biasuan mu yang nama, ya semua bapa bapa bazi ni. Tapi, biar yang biar ni, biar sih cemil ya, abiar nama, eri, abiar nama, abiar apa, lupa dia nama. Tuah tu, ia tahu dah, boleh buat dia, ada yang awak nak bawa la lupa ni, kau lain ni kau buat tuah ni. So, ia tak, ia kau, sih ni lupa, ia kau tahu dia, tuah apa ni? Sih ni kau tahu dia, sih dia ni lupa, ia kau tahu dia, dah cai dah cok. Jauh semua tu ngah semua tu, dah ber. Tu semua tu tu sah jaga ura semua tu. Ia tahu dah jauh. Dah ber. Naujaro. Sehingga naujaro. Sehingga lo ya go tahu deh jauh siaro. Kau macam caya le tu kuwe caya dah lo. Pura pada lama sokan le. Tiang awan itu tu ia tahu ibian le. Baik, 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 baik lah awan lo, lah lo, lah lo leda. Kau ini no. Eh, apio cuma yang lo, apio mana tak? Eh, apio cuma biro. Kebaga, ya semua muri, kurang apio le, soga muri. Eh, itu tua mana yang lain le? Apio sih cemil bazi, apio sih bini cem, gua gua tau le. Ya le, apio lu ya le, ya le, anu bini, apio lu ya le. Ya tau, eh sih bini, eh le. Tau san longju imu apio sih, tidak dama pinya ya keng. Yanamya sonya dimiang ajin yau pundu sesuai. Mena bahasa yang dulu le. Mena lah, mena siwai tu ni tu lah. Mena jaya tau kali. Tau li. Tau.
ပစာမရှိတော့မိမမကြည့်နဲ့လို့အကိငွေကိုသာရေလို့သုံးနိုင်ရင်တပီလုံးမှလုံးသမျှတင့်တယ်ကိုမရကပြောချုံမယ်ရောက်ခမကြီးအားအရက်တောက်လို့မူးသွားရင်ပစံရှိပြီးတောက်ပြန်လိုက်ရင်အိမ်ကိုတွဲပြီးခေါ်လိုက်ဦးမယ်ပစံမရှိတော့သေရင်ဆိုသေပါလားအပေါ့ဝါမှာနေပါလားလို့ဆဲမယ်မင်းငွေရအောင်ရှာလေငွေကိုလာရေလို့သုံးပစံနေသုံးတပီလုံးမှလုံးသမျှတင့်တယ်ဒါပဲအဲ့ရမူးနော်အိမ်ကိုတွဲခေါ်မယ်ဟေးမင်းသမီးမင်းယောက်ျားတွဲလဲဦးလေအေးပန်နေဦးမယ်ပတ်စံရှိနေတာတိုက်ကြီးနဲ့အဲ့ဒီကောင်ငွေပတ်စံလည်းမရှိဘူးဒီအရေတွေကတောက်လာသေးပါစေရသွားတော့အိမ်အပြင်လမ်းလက်နေပါစေဒါပဲနေရမှာလေဘာအဘမှမတင်ဘူးရမ်းတာကိုလည်းမပြင်မှားဘူးဖရဲတရားတန်ခါလည်းမပြင်မှားဘူးသေးတော့ကျူးပြီးတော့အေးအဲ့ဒါတို့ဂေါရမရှင်တော်ဖရဲဗျာသူများမဟုတ်ဘူးဗျာတတိယဝိပက်ဒိဋ္ဌိစေခိုင်းမယိန်ဒုတိထင်းယောင်ထင်းမပြူညာတုံတရီလူရလူရှင်အပေါင်းယုံယောင်ပွေလီရှင်တော်ထဘေဝရှိကမိဘုရားရှင်တော်မြတ်ဖရာကိုတုံတရီပရမတ်ပဲဆွဆွဲတယ်လူတွေကယုံညာယုံသွားတယ်လူတွေယုံနေဆိုတော့ဖရာရှင်ကအဲ့ဒီအမှုကြီးကိုလှုပ်ထားလို့ယုံတာမဟုတ်ဘူးဖရာရှင်ရဲ့ပုပ္ပကမ္မပီလော့တကသရက်စ်အော့ဖ်သပရီဗီယပ်စ်ကမ္မအဲ့ဒါပဲရက်စ်သရက်စ်အော့ဖ်သပရီဗီယပ်စ်ကမ္မအဲ့ဒီအဝတ်ပိုင်းစားလေSo Rasko, so Oxford Dictionary, Cambridge was a piece of old cloth. We hung by the little point, man. And I was just a piece of old cloth. So we hung by the Cambridge Dictionary point. Then the rest of the previous comma. She can get a piece of the little bit of hung by. And he hung by. We hung by the name. You know what? We got the great hung by the name. Can you do what I call it? Good name.အဲ့တော့မြတ်စွာဘုရားရှင်ကွာမြတ်စွာဒီလောက်ချောဒီလောက်လာဒီသုံးတိပရမိုင်းနဲ့ဆွဆွဲเสียရလားကိုကစားခဲ့ပါသည်မုဏ္ဏလိဟုမြည်ရှိလောင်းတော်ဘုရားစားခဲ့တာလေကိုကစားခဲ့ပါသည်ကိုကစားခဲ့တာကိုကစားခဲ့တာကိုကစားခဲ့တာဘယ်သူမှမဟုတ်မောက်ကြွားမောင်မားအတော့စားပြောရှင်ပစ္စည်းကဗုဒ္ဓမြင်းတော်ဒုတိပဲဆွဆွဲဝေကြွေးပေါ်သူကသူကွာကူနေပါလားဘဘလို့ရှာလာရှိကလည်းပြောချင်တော့အမုဏလေးသွားသူနေလေအဲ့ဒါဟိုမှာပြည့်စေကဗုဒ္ဓဆွန့်ရနေတယ်အဲ့ဒါကအကြည့်ယုတ်ကြီးဘာတိလာမှမရှိပဲဆွန့်နေခံနေတယ်ရှာရှိတာမောင်ကျွားမောင်မအတော့စားအပြောရှင်ပြည့်စေကဗုဒ္ဓမြင်းတော်ပါဠိလေးအမလေးအဲ့ဒီလိုသူချစ်ခဲ့တဲ့ကောင်မလေးဒူဝင်ကျဲကြီးပဲမြေမာခကောင်းငင်မှာဒူဝင်ကျဲမြေမာခကောင်းငင်မှာနေလာတွေ꿰စီကောင်းငင်မှာနေလာမြတ်မြမိုးပြူအခါကျွေးသွေး꿰မဲ့စိတ်ဝယ်မသွေးပြောခဲ့တာမူးလာတော့ရိုက်တော့မယ်အကေရများလေကိုချစ်တဲ့သူကဆေးဘက်ဝင်နေဆိုမောင်သွေးတွေမောင်သားတွေဓမေစရိယသူ့ချစ်တဲ့ချစ်သူလေးများဆေးဘက်ဝင်မဲ့ဆိုရင်သူ့အသွေးတွေသူ့သားတွေမောင်သွေးတွေမောင်သားတွေလူရသုံးကြည့်ပြပါလေလေလို့ပြောခဲ့တာအရင်မူးတော့ပချတာဖောင်းဆိုမောင်ကျွားမောင်မတောက်စားအပြောခုနကတော့ဒဝင်ကျဲကြီးတွေဆွတ်ပေးမယ်ဒဝင်ကျဲမြေမာခတော့မြင့်မို့တောင်ကြီးတွေရွေ့သွားပါစေမသွေဘူးတဲ့အချစ်တွေမပြေဘူးတဲ့အကယ်၍များလေချစ်တဲ့သူတို့အတွက်ဆေးဘက်ဝင်ပါသလားမောင်သွေးတွေမောင်သားတွေလူရသုံးကြည့်ပြပါလေပြောခဲ့တယ်အရင်မူးလာတဲ့ဖောင်းဖောင်းနဲ့ရိုက်တဲ့ဆောင်းကံပြက်တဲ့ခင်ဗျားတို့အရှင်ဘုရားတို့လေတကားတို့မင်းတို့ပဲပြောတာလေအဲ့တော့မူးသွားပြီမူးသွားတော့ချစ်တာလည်းမသိတော့အမေမသိဘူးဖေမသိဘူးဖခင်မသိဘူးတရားမသိဘူးတန်ခါမသိဘူးကိုယ့်ကိုမူးပြီးအိမ်ပြန်အိတ်ဘာမှပြေဘူးတော့တော့ပြီးအိမ်မှာအိတ်ကာရာအိုကေသွားဆိုကောင်မလေးတွေနဲ့ကောင်မလေးတွေပခုံးလေးတွေဖက်တချင်းဆိုဘာမှပြဿနာမရှိဘူးအဲ့ဒီပုဂ္ဂိုလ်ကငရဲကြခင်လည်းနည်းနည်းလေးပဲထိမယ်သူရိယာတွေမပြတ်မားဘူးပြည့်စေကဘုရားမပြတ်မားဘူးပေါင်ကျော်လာတဲ့တောက်စားလွန်ကျူးအပျော်ကျူးသွားတယ်ပေါင်ကျော်လာကိုဘသာကောရက်တော့တဲ့ကာရာအိုကေဆိုတဲ့ပျော်တဲ့မှာနေပါလားအဲ့ဒါတို့တရားရတာဗာရားတွေဟောဗာရားတွေဗာရားဒါမလုံးနဲ့လေဒါမလုံးနဲ့ကိုကြိုက်တာကိုလို့နော်ဗမောဆရာတော်ကစကိုင်းတောင်ဝအစင်းသားမှာဖွတ်ကြီးတကောင်သူများသေးတဲ့ဖွတ်ကြီးတကောင်မီးမြိုင်ထွက်ကုန်ဆရာတို့ရဆင်းလာထွက်ကုန်ဆရာတို့ရဘေးနားမှာတီလာရှင်လေးတွေဆရာတို့ရဝေယဝဆာလောက်တယ်ဟဲ့မောင်ပန်းနေလမ်းလေကောင်ကြီးဖွကြီးမိကုံလို့ပါလားအိုးအရှင်ဘုရားရေ
ဖို့ကြတဲ့လူကဖို့ပေါ့ဗျာသီလကြတဲ့လူကသီလပေါ့လို့လုပ်တယ်ဆရာတော်ကြီးကိုပန်တိရဲ့ဆိုအဲ့ဒီတဲ့ဆရာတော်ကြီးကအဲသီလကျော်တွေနဲ့တော့ပြောတဲ့ထွက်ခေါင်းတဲ့အဲ့တော့တိလာကျော်နေတယ်ဆိုတော့တိလာရှင်နေနဲ့ပျော်တဲ့ထုတ်ခေါင်းလို့ပြောရောက်တယ်အဲ့လိုကြီးပြောနေတာမဟုတ်ပါဘူးခင်ဗျာတဲ့ထုတ်ခေါင်းဆရာတို့ရဲ့တိလာကအလွန်ပဲချောမွေ့လို့ဆိုပြီးတော့အဲ့လိုလုပ်တယ်ဗမောဗမောဆရာတော့တိလာကျော်နေတယ်တော့ပျော်တဲ့ထုတ်ခေါင်းနဲ့တော်ပါပြီဆိုဆရာတို့ရဲ့အဲ့ဒီမှာတဲ့ထုတ်ခေါင်းကြောင်ဆိုပြီးဆရာတို့ရဲ့တပားတဲ့နေရယ်တန်ဝေကပေးရဒါဖွက်ကြိုက်တော့ဖွက်ကြိုက်ဗရက်ကြိုက်တော့ဗရက်ပေါ့ဗျာတိလာရှင်ကြိုက်တယ်လို့တိလာရှင်ပေါ့လေလုတ်တာလုတ်တာကိုကြိုက်နေကိုပေါ့နော်အဲ့တော့ကိုကကိုကြိုက်နေကိုကကာရာအိုကေဆိုရက်တော့ဒါပေမဲ့ခုနလိုမောက်ကြွားမောင်မသောက်စားအပြောရှင်ပစ္စည်းကဗုဒ္ဓမြင်သောဒုတိယပဲဆွဆွဲဝေကြွေးပေါ်မလုပ်ပါနဲ့သုံးတရီမိုက်သလိုင်းလေးရာဒိဋ္ဌိတသိန်းတရင်လွင်ကတပီးများနဲ့ဖရာကူတာလူအများယုံမပဲတွေ့တာဖရာရှင်ရဲ့သုံးတရီပရမိုက်ပြဒနာတက်တဲ့အခါမှာဖရာရှင်နဲ့မကဥက္ကသနာနဲ့မကပဲနဲ့ဝိသုဒ္ဓပါမကြည်ညိုတော့ဘူးအာစာရပါမကြည်ညိုတော့ဘူးသူ့ရဲ့ဘေးရလူတွေပါမကြည်ညိုတော့ခေါင်းဆောင်တယောက်ကိုပြောလိုက်တာဖြစ်ချင်းကြောင့်အဲ့ဒါပါလေတဲ့ဥဂောသန္တာကဆဲတယ်ဆိုတယ်ဒီเจ้าမှာဒီเจ้าမှာဥဂောသဓမေစရိဥဂောသန္တာကเจ้าနဲ့ကြီးရဲ့အကြီးကဲဒီအာစာရတို့ဝိသုရတို့ဆရာတော်မှီးနေတာဆရာတော်ကအဖြူကြိုက်ရင်သူတို့လည်းအဖြူကြိုက်တယ်ဆရာတော်ကအစိမ့်ကြိုက်ရင်သူတို့လည်းအစိမ့်ကြိုက်တယ်ဆရာတော်ကအနီကြိုက်ရင်လည်းအနီကြိုက်တယ်ဆရာတော်ကအဝါတို့လိုက်ဝါတယ်ဝါစိမ့်နေဟုတ်တယ်နော်ဟုတ်တယ်နော်စကလုံးစာရေးတွေကြည့်ပါလားဟိုမှာစကိုင်းနဲ့မှာဆိုစတီညာနဲ့ဝါစိမ့်နေခဘာသိမ့်မီစကလုံးကသူများစပြောစကလုံးကမကောင်းဘူးလေခွာဝါစိမ့်နေခဘာသိမ့်မီပြေးပဲပြေးတဲ့ဝါစိမ့်နေငင်းချမ်းပြီဒီလိုဝါစိမ့်နေညင်ညွတ်ပြီလုံးလိုက်ပါလားအမှုပညာကိုနုနုရွရလေးပြေးစားမှာအမှုပညာအကျန်းတာဝါစိမ့်နေခဘာသိမ့်မီတဲ့ကြားလိုက်အဲ့စကလုံးကြီးမကြိုက်တာဝါစိမ့်နေငင်းချမ်းပြီဘလောက်ကောင်းလဲဝါစိမ့်နေညင်ညွတ်တော်မီဝါစိမ့်นี่ตายาတော့มีหล่าๆบ่ได้หลุซ้ําบากบ่าติ้งอ่ะมึงก็บ่ากังวลมึงติ้งอ่ะเมยไม่กังวลหรอกเมยจีดิกบ่าโหบรูมาก็บ่ติ้งได้บ่จินแจกันไม่อยากบ่เทตะละไม่อยากบ่โหนโปเลียนไม่อยากบ่ไอ้กองนี่เราไม่อยากเก๋บ่เทตะละจินแจกันกบ่าจั้นติ้งเก๋เด้อ่ะมึงก็บ่าติ้งเนี่ยนะเมยจังหรอกวาสิ้งนี่กบ่าติ้งมียูดาด้อดาเนี่ยเหมียกบ่ารองตัดติ้งบ่รู้อ้อมไม่เลียเผยๆกูอ่ะกูเว้ยโมมันเลมันเอาลงจ๋าบ่าအဲ့တော့စကလုံးတွေကကျန်းဝါစိမ့်နေငင်းကျန်းပြီဝါစိမ့်နေညင်ညွတ်ပြီဝါစိမ့်နေအာตายာမီဘလောက်လာတာစကလုံးတွေကအဲ့တော့အဲ့ဒါခေါင်းဆောင်ကပြောလဲနောက်လိုက်တရားတော့အဲ့ဒီတုန်းကဖရာတော်ကအော် तू ကခေါင်းဆောင်လေ तू ကခေါင်းဆောင်လေတို့ဖရာတော်ကခေါင်းဆောင်နောက်လိုက်တဲ့ပုဂ္ဂိုလ်တွေကအေချာချာချာဆိုတော့ပြီးရောဘောကိုရင်တဲ့တုန်းချင်းမစိတ်တို့လောင်းတော်ရသေးပျော်မွေ့စံရရသေးတူဇံမျိုးကွန်လာညူစုစိတ်စောမနောဧသာကျင်ယုတ်ကြီးနှုတ်သီးချွန်သိတာကိုကမရှိတဲ့အရာသူများမှရှိနေမနာလို့တဲ့ဇံမရတဲ့ပုဂ္ဂိုလ်ဇံနေပြန်ပြတော့မကျေနပ်ဘူးပြောတယ်ဘေးရတူတဲ့ဝိုင်းသဘောတူတဲ့အတူတူပဲကိုရင်တဲ့တုံးအဲ့ပါဠိကျတော့ရှင်းလိမ့်မယ်ဒါကလေးတွေအတွက်ခဗျာပင်စမဝိပက်ဝေဘာတောင်ဆောင်ကြောင်မောင်စင်ကဒီဝရယုခလုတ်အသာသူဖြုတ်ချလို့ဗုဒ္ဓချီမကြောက်လွာညီဒန်တိပဲဝတ်ပါဟိုးဝေဘာတောင်ဆောင်နေဒီဝရကနေကြောက်မုန်းဆင်ချတယ်ချီမတော်လေးသူ့ရည်ဥသွားတယ်ကိုကစားခဲ့ပါသည်သူကျွေမျိုးဆက်ဖြစ်လန်တုံးကြီးညီကိုလည်းဖျားခေါ်သွားသည်လေပစံရဖို့လေဟမ်ကိုညီလေးကိုတက်ခဲ့တာသူကျွေမျိုးဆက်ဖြစ်လန်တုံးကြီးညီကိုလည်းဖျားခေါ်သွားသည်လေကြောင်နေဖိညာထူသာကြိတ်ချီကြောက်ဝီပဲအဆက်ပါခဲ့ပြီကိုကစားခဲ့ပါသည်အိုးမရှင်တော်ဂေါတမမြတ်စွာဘုရားတိတ်တက်ကုံမာရမြတ်စွာဘုရားဘုရားရောက်တဲ့အခါမှာအစိမ့်နေရဗမေရပါဘုရားဘုံတော်နဏကံတော်နဏညံတော်နဏပြေဝချောတဲ့နေရာမှာပြောတဲ့နေရာမှာအသံတော်မှာဟန်တော်မှာလုံးအားလုံးတန့်ရှင်းနေတာသို့တော်ချိမတော်သွေးကြီးဥပါပါလားဖရာမရဘူးကိုကစားခဲ့ပါသည်ကြောက်လွားထီပါမြတ်ဖျားထွတ်တင်ဒီနေဝကင်းသွေးစင်းအရှင်ဦးဦးစင်းကိုကောင်းလေးဦးနော်အဲ့နမှတ်ချောက်ဘူး
จ้าวลวาเพียงจ้าวเพียงเพียงคงเสร็จจ้าวลวาทีบาเมียเพียงทุดิ้งดีนี่วุกิ้งตุยสิ่งเอเชียงชิมาโรเร่ไก่เขน่าจิ้งวิบะยิ้งอันเลี้ยงเปียเสียจิ้งจ้าวลวาทีบีดีได้ไม่ดีบุอ๋อมันเลยไก่เขนี่เลยพยายามจะมาดูว่าเดี๋ยวจะสิ่งนั้นเอาจุดดูค่ะ อีกอันหนึ่งคารวานีบอกว่าวิพยาชินีกูรมาเลยดูกี่กี่ล้านนี่ได้มาก่อนนี่ดูกี่ตัวกูสิ่งกายกับตัวสิ่งที่พยายามน่ะแต่สิ่งที่อยากรู้ก็มาพิบูใครแค่นี้เลยชิมาโรเร่ใครแค่น่าจิ้งพยายามน่าละน่าเร่กายาสิ่งกูสิ่งที่เราวิพยาชินอันเลี้ยงพยาชินตุงเอพี่ใครแล้วนายพิอชวิ้งคลีเว ชิมเป็นสิ่งก้าวิมาเมียงแค่เนี้ยเปล่าเลยที่ไก่ชีดเวียงตุยอุสินเสียงวิบเป็นพิสิกาบูระตุยถอยออกโลกเฮราลงไล่เดียวเจ้าเพลียรอดีเลยเสียกว่าโอชูมิวเซเรต้ามันเนี่ยวันชาเดียปีเราเดียมิวเนี่ยท้องจ้าตัวเมย์ใจมูจีตัวบีนั่งเงินเราจีเกตมาระตัวบีเดียมาดอตัวบีเดียมาดอเลยจีตัวบีเลย จีตัวบีพ่อมายักว่าโอ้ยยักว่าโอ้ยโอ้ยมึงเป็นอะไรบางก็ประสบวายอย่างนี้วุ่นอะไรกูว่าเลยวายอย่างวุ่นเด็ดด้วยแล้วงาวุ่นได้ไรวุ่นได้กูว่าพี่อะไรพี่จะทำไม่ใช่บุอาเมียอะไรกูว่าที่ก่อนนี้ดูจีหลานเราเด็ดมิวเน่เนี่ยเนี่ยไม่พี่เอโร่ใจมูลาไม่พี่เอโร่เนี่ยเราจีเก้จะมาวุ่นได้อย่างเนี่ยดูว่าตัวพี่ท้องจ้าตัวไม่ยาร์เราเลือดเด็ดเจ้าเคลียร์เราตีเร่พี่เลยเด็ดเจ้าเคลียร์เราตะเคียร์เร่ ตัวนั่นเต็มชีนี่ขวาดได้ปาร์มีพี่เรียบปุ๊กอยู่ตัวที่ละอะไรตีน่ากังลบอยู่เลยเด้เอี้ยกูอยากจะเอาเสร็จเลยเบื่อหน้ามีชีวูอยากกูเอาช่วยมูนั่นเนี่ยวันนี้ปีข้างไปมิวเน่เนี่ยถูกอยากตัวไหมได้ตมาราตัวเสร็จตัวบีบอเปียมรู้ที่ว่าก็ข้างอ่ะเกลี่ยในเปลือยเด็กกระซุ่ยที่ตัวเลยเด็กกระซุ่ยกูการันตีเลยเด็ก ก็ซื้อเงินไปน่าต้องเราอยู่อะไรจีนได้เดอจอบันต้องงาต้องเราอยู่อะไรยากเลยช่วยใจเงินได้มีเดชอบตัวอะไรไหมเขาไปเนาะจีนอะไรการเงินเราเนี่ยเป็นอะไรได้เว้ก็ซื้อเงินไปที่เดอจอบันที่เดช่วยใจที่เดฮัตตัวอะไรฮัตตมาระก็ตัวที่เดดีบีบอกว่าเช่นเช่นนะเนาะเช่นนะเช่นตัวเป็นยาวเลยตัวมันรู้เนี่ยเนาะ มาลงเนี่ยชีตัวนั่นเองจะกวาดได้เองเอร่าจะมาลงพยายามจะดูข้างไปเลยคนเนี่ยสงฆ์จวนมีนที่บังบงจวนมงจะสิ่งนี้ใครจะเดี๋ยวเรามาลุลายเปลี่ยนเนี่ยยินสันตุยสิ่งวิเปวเนี่ยไม่เอาตัวเปียสงฆ์จวนอะไรสงฆ์จวนอะไร ยาเดียวมิวเรื่องมาสองงานจวัลลาไข่นาราอีริมีชีเรสิงโกเจ้ามิวมิวเรื่องที่ได้รู้ได้พยายามจะสวาบุเนียงไข่บุลลุไลด้าเอร่าจะมาลุข้าสวาสวารุงอารอเอาเนี่ยเสบ้าจ้าบุเรเอาเนี่ยเสบ้าตั้งใจเนี่ยสิว่าโอซาชันดาริพี่แม่เรเจ้าหน้าอ๋อสาวหน้ามิวเสบุยา พี่อันนี้มาไหวพี่อันมาไหวลูกพี่อันนี้มาไหวมูเร่ฉันน่ะสีว่าฉันน่ะพี่แม่เร่หาแต่เช่นเดียวน่ารำน่าพี่มันน่ะพี่เต้เฮ้อามาขันเลยเอาเนี้ยเสบ้าเปล่าหรอที่มันจะเช่นน้ำมันดิวเอาเนี้ยเสบ้าตั้งใจเลยค่ะโอ้กูน่าเลยตัวพี่แต่เช่นสูบยาเนี่ยเราไม่สีว่าฉันน่ะพี่มันน่ะพี่เต้ที่เราว่าเรามีแต่มามีอะไรปาลีเร่ถ้าเกิดตีการีมาบูดูมันนี่สั่นเลยนี่ขนาดท่า ทีแรกว่าเนี่ยปัตตาเลยเด็ดตะเชียงเลยปูดูว่าเนี่ยปัตตาเลยเด็ดตะเชียงเลยเดี๋ยวบอกตรงมาลูรู้ว่าโจ้พี่เนี่ยนะถ้าพี่อย่างนี้สูบยาเนี่ยละปาลีเด็กอะไรก็น่าเบื่อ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 สุดละมาเก้าเก้ามือเอร่าเด็กน่ะปาลีเด็กอะไรเบื่อเบื่อแล้วตะเชียงเนี่ยมาได้ชีวะเลยเนี่ยสุดว่าพี่อยากบารมีดีพี่เราขนาดท่าเลยตัวบอกว่าน้ำมาโดดารีปวารุนิชาปีมานาดาวโอ้มานาจีอะเนี่ยสุดว่าพี่อยากลับไปเรียนรู้ละพยายามมาโดดารีปว
မာနတာကိုမြတ်စွာဘုရားကမိမြမှာကြသည်ဟောဘုရားကဟဲ့ကောင်မာနနားတော်မြတ်စွာဘုရားကမှားကြတာတဲ့မာနတာကိုမြတ်စွာဘုရားကမိမြမှာကြသည်သောဘဂဝါဘဂဝါကေဝလံပစေတော့ရဟောကြည့်တာပါရမီတွေအများကြီးဖြည့်ဆည်းခဲ့တယ်ခဏဖယ်ထားလိုက်ဒါပြောတာတို့ပြောတာဒါဓမ္မပါဠိတရားတွေတွေဖယ်ထားလိုက်ဆိုရင်ဥက္ကသနာကပါဠိတရားတွေကဘေးဘယ်လို့ပြောတယ်သူမင်းတို့အဲ့လိုငါဆွဆွဲတယ်ပြောတာစကားရဲ့အစွန်းကိုသိချာနားထောင်ပါသောဘဂဝါဘဂဝါကေဝလံပစေတော့ရဝေသန္တရာဘဝရေကဒါနပါရမီဟေးပါရမီ7ပါးအပြား30ဖြည့်ဆည်းတာဘေးဘယ်ထားအောင်မင်းဝေသန္တရာတဘွားတော့မင်းရှင်းနေလားဒါပြောနေတာစာရေးဆရာကသိချာလဲနားမထောင်ဘူးမနတာကိုမြတ်စွာဘုရားကမိမ့်မြတ်မှာကြားသည်။ဩဃောရမမြတ်စွာဘုရားကမိမ့်မြတ်မှာကြားသည်။သောဘဂဝဘဂဝါကေဝလံပစေတော့ရေကေဝလဆိုတာအာလုံးဩပြောတာ။သောဘဂဝဘဂဝါကေဝလံပစေတော့ရေဝေသန္တရာဘဝရေကဒါနပါရမီ။မင်းအဲ့ဒီတခုပဲမင်းရှင်လာသမိသားတွေလေ။မင်းအဲ့ဒါပဲရှင်နေသလားတဲ့။သဗ္ဗုဒ္ဓရရံကိုတော်ရင်သွေးသပေး၍မင်းကိုဆရာရသဗ္ဗုဒ္ဓရရံကိုရောရင်သွေးသပေးဖြစ်၏ဖြာစီသိဖို့နှင့်ပမာမှီရသည်ဇန်လီကနာစိန်တို့ကဲ့သို့သောသမိသာမရိဒေဝတို့ကဲ့သို့သောဇနီးမိဖုရားနှင့်တကွဖြစ်သောအင်္ဂဇီဝီတံပိမာသွေးမာယီရာဇယုဝင်ကညီ၍ဖြိုးစီသဘဲလူဝဲအမြင့်ခေါ်မတွင်ကြောင်းတတချောင်းကိုဝင်တော်လီအလကမာနသောငါသားငါသမီးငါဇနီးနှင့်ငါထင်းငါနှင့်ငါချင်းငါငါငါသန်းရင်၍ငါရွှေငွေငါမြင်ငါရငါဟုစာဟုတနာမြင့်ရှင်မပေးရအောင်ရမက်ပိတ်ဖုံးစိတ်နှလုံးတော်မှာစိတ်သုံးတော်မူခဲ့သည်ဖြစ်၍အဒါသည်ယေဝါတပည့်ညဉ့်ညံရဖို့ယံဟုစိတ်သင်ဖြူပွေးတရာရှိ၍လှူပေးတော်မူခဲ့သည်ဒါလည်းဒီဒါပြောချင်တာဒါပြောချင်တာအဲ့တော့ပါဠိတော်တက္ကရာတီကလာတဲ့ကောင်းမြတ်တဲ့တရားတွေကိုအသာထားပါဦးဒီအောင်ရင်းရှစ်ပါးလေးထေရဝါဒလာတဲ့ဇလန်းလေးကိုပဲကြည့်ရင်ဘေးရန်နေမဝိုင်းလို့ကျန်နိုင်အောင်ဆောင်းနိုင်မြောက်စီဘူးရခொနရဲ့သားသမီးများနဲ့နဲ့လူပြမတပည့်ခေါ်စားတရားသုံးမှာလက်ပြေနွေကဆုံးရွှေဘုံတော်ချုပ်ပြတော့ဟာမာသကြီးတရားသုံးခုနဲ့အခုပဲဖျားဖြစ်လို့ရှိတဲ့ဒုံးစုံမှာနဲ့ကလာတာဟာအခုမှကြောင်းလေးတီဆောက်မလို့ဓမေစရီကြောင်းလေးတီဆောက်မလို့ပြဿနာတွေတက်တယ်ဝေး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 အခုမှနိုင်ငံရေးလေးဆလို့မလို့မဟုတ်ဘူးဘုရားရှင်လေဒီကနေ့မှမာသကြီးခေါ်စားတရားသုံးခုမှအခုလေးမှတင်ထတွေ့ရတယ်လို့ပြောချင်တာကွာအခုကွာနာရကြီးစီရင်တိုက်တယ်ကွာဘုရားဘာလုပ်ခဲ့လို့လဲကွာဟာလုပ်ခဲ့တာပေါ့ဘုရားဆွမ်းကကြွံမြန်းဘုံထိပ်ပန်းဘုံကျွဲအခုတော့ဘာမှမလုပ်ဘူးလေကိုကစားခဲ့ပါတယ်ဆွမ်းကကြွံမြန်းထိပ်ပန်းဘုံကျွဲမှုန်ကြဆင်ကြီးခရီးအကျဲဒေဝရမိုက်လွတ်လိုက်ပြန်တယ်ရင်ဆိုင်တွေ့ဆင်ဝိဘဲဝုနဲ့ဆင်တိန်ဆင်ကြောင်းအလောင်းဖြစ်တုံးရှင်ပြည့်စေကလမ်းမအဆုံးဒေါသထားလို့ပြမသုံးမုံဆင်နဲ့တိုက်ဝတ်လိုက်စေဖို့ကြုံအရှင်ကစားခဲ့ပါတယ်ဖရာရှေ့ကြောက်လွာခတ်တိသွေးကစူပူကြောက်လာတဲ့ထိလို့သွေးတဲ့စူပူခြေမတော်ဦးထုတ်ဖို့တဆူခြေမတော်ကြီးထိပြီဗျနော်သွေးညိုကိန်းလို့ကျင်းဝတော်မူဇီဝကခွဲရဘို့သွေးတွေပြီးတွေကြိုက်တာလေညအဲ့လိုမစင်မပြေဘူးပရေတရေမင်းပြင်းစင်ဝဲမူးရတောက်စားဖောက်ပြမပွဲလူရှင်လူလက်ထိုးသက်ပြင်းနေဒါဝိပဲအဆက်သူကနွယ်ကိုလုတာကိုကဆက်ပါနော်ဝမမနေ့ပြန်ကြရင်ပါဠိတွေသွားပါမယ်ဒီနေ့မြန်မာလေးတွေနဲ့မြန်မာလူတွေနဲ့ဆက်ခဲ့ပါသုံးလို့ထွတာသုံးလို့ထဖူးမြိုင်မူရှောင်းကေရံခါဖန်လဲကောင်းခဲ့ပလီဝေဒနာဝမလို့တုံးကြီးဘဲဝိဘဲအဆက်ပါခဲ့ပြီဖះရှင်တရားဟောပြီးတဲ့ခေါင်းကြိုက်တော်မူပါတယ်ကိုရိုးရဲ့အမလီမာဂျော်ရင်းလေးခေါင်းတချမ်းကြိုက်ရှေးခါကဟောင်းမကောင်းကန်းစောတငါမျိုးဆက်ဖြစ်လက်သယောငါတို့အုတ်ခေါင်းထူတော်မြင်သောဝမ်းမြောင်းမိလိုက်ပြီဝိဘတ်တော်ထောက်ထိုးထိုးချာချာကောင်းနေဟာမြန်မာကချလိုက်တာလာမယ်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 တမ္မာသံဗုဒ္ဓတော်မရဘူးမင်းတို့ဘာမှမရဘူးမလိုက်မင်းတို့သေးသေးလေးတမ္မာသံဗုဒ္ဓတော်မရဘူးခိအဲ့ဒါငါးတွေကိုတန်ငါးတွေခေါင်းထုတ်ကြကောင်းနေချာချာချာလို့ပြောရတယ်အမြဲတမ်းကောင်းခဲ့တော်တာပဲထိုးထိုးအောင်လားထို
မင်းတို့တွေလေအာတိတ်ကြိုက်တယ်ဗမာတွေကဗမာတွေကပတ်စံမရပဲနဲ့အကုသို့တိတ်အကုသို့ယူတဲ့ထဲမှာနံပါတ်၁ချာချာကောင်းနေပြောပါလေစမ်းနေမလို့ငါဆိုရင်လေအဲ့ကောင်မဟုတ်အဲလောက်ပါလောက်ပါအဲ့ဒီဝိပတ်တွေကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူအေးလေးစုလာလိမ့်မယ်ခင်ဗျအခုတော့နေုံပေါ့တော့ကျွန်မသွားချိုးငငယ်လေးနဲ့ချိုးသွားတာပါးရို့ထွေမိတာလာလိမ့်မယ်လေချော်လဲတယ်လက်ကြီးကောက်သွားတယ်ဩအဲ့ဒါတွေတော့မမြင်ဘူးတမင်းစရီကြောင်းနေရရင်ကြီးတွေချောတယ်မတိုက်ဘူးလေတပိတော့ချောလဲတယ်လေဟောမင်းကွာတို့အမြဲတမ်းတိုက်တယ်ထုံးနေဖြူတယ်ကွာထုံးနေဖြူတယ်တေးသေးချာချာပြောလိုက်တယ်ဒီနေရာကနည်းနည်းလေးကြံနေသေးတယ်ခိုးဘက်ကပတ်လာပါအဲ့အဲ့ဒီနေရာလာတယ်အဲ့တက္ကမချွေကျိုးတော့လက်ကျိုးသွားတယ်တေးသေးချာချာပြောလိုက်သေးတယ်ဒီဘက်ကမဆင်းနဲ့တော့ကိုတော်တွေတိုက်တာညမိုးချုပ်သွားလို့နည်းနည်းလေးကျင်းနေတယ်အဲ့ဒီနေရာကဆင်းတယ်အဲ့ဒီနေရာဆင်းတော့ချောလဲတယ်ကြောက်ပတ်တီးဖြစ်တယ်သတ္တမဝိပက်ဝါရောကတ်တော်မန္တနိုးသောဝေရင်စာတိုင်းသမိုင်းဟကြောမယောဆုံးမို့ကြံကြံထောတော်ဖုံးပေးရရှိကဘယ်ဝတ်တော်၃လတော့တည့်တည်းမဟုတ်ဘူးဒါကြောင့်အဲ့ဒါလေးနားထောင်ပါလို့ပြောတာပြီးရင်မဝိုင်းကြံနိုင်အောင်မယ်ဩအလောင်းတို့ဖျားရှင်တော်မှာပုတ်ဝေရင်စာပုံနာကြီးကပင့်သွားပြီမေ့သွားလာကြီးဆုံးပုံကွယ်နော်ဝိရဇာပုံနာကြီးရလေ तू မေ့သွားတယ် तू မေ့သွားတယ်မြတ်စွာဘုရားဟောဗျာဆုံးဖုံးပေးဖို့လေဘာတွေဖုံးပေးရလဲဟာမရောစွန်းနေမရောစွန်းနေဖုံးပေးရတယ်ကြည်စမ်းပါဦးဘုရားရှင်အဲ့ဒီမရောစွန်းနေဖုံးပေးရတယ်ဘာလို့မရောစွန်းနေဖုံးပေးရတယ် तू ဘုရားရှင်ကစပြီးလုပ်ခဲ့တာပါအဲ့ဒါကြောင့်မလို့ဝိပတ်တွေလိုက်တယ်ကိုယ်ပဲဒီလိုက်တဲ့အကြောင်းလေးကိုဒါလေးကိုအဲဆရာတော်တို့မနေ့ကကဆက်ဖို့ရှိပါတယ်မနေ့ကဆက်ဖို့ရှိပါတယ်နော်အချိန်လေးလင့်သွားတာဖြစ်ခြင်းကြောင့်ဆောက်ပြီးတယ်ဆောက်တော့တကယ်ကျန်ဆောက်ဟုတ်ပါဟုတ်ပါအဲ့ဒါတွေဒါလေးမြန်မာလူတွေပြီးရင်ဆရာတော်တို့မနေ့ကကျန်တယ်ဒီပါလေကျန်ဟာဒီပြောတဆေတဆေပြောက်လာလေဒီဆောင်ကိုသွားလာဟာဒီလားနားပြေကြဘူးဟိုမှာဘယ်နေတော့ဒီန်ထောက်ကောက်တော့ဒီနေဒီကျန်အောက်မှာဒီလေးကျတော့တွေ့တာဒီလေးကျန်တန်စားရအဲ့တော့ဝိနည်းစာပုံနာကြီးကမြတ်စွာဘုရားကိုသွန်စားဝါဆိုဖို့ပင့်တယ်ဝါကတ်လိုက်တယ်အဲ့ဒီဝိနည်းစာတိုင်းမှာဝါကတ်တယ်ဝါကတ်တော့သွန်ငတ်တယ်ပေါ့ကွယ်မရောစွန်းနေပဲစားတယ်မြင်းစားတယ်စားစားစားတယ်ကွယ်ဘုရားအဲ့ဒါယန်းတော်များသွန်စားခိုက်ကြုံသွန်ချန်စားဖို့ပြမဆိုပုံဝစီထွဲဝိဘက်တော်တဲ့ယုံသူကသူစွန်းစားနေတာသွားပြီးတော့အဲ့ဒါကဘုန်းကြီးတွေကအကျဉ်းကြီးနေထော်ကြီးစားတယ်သူကပြောမိလိုက်တာဆက်တယ်အထုဆုံးဟုသုံးလူမျက်မှန်ခါတော်ကြိုက်ခဲအသေးအသံဝေဒနာများခံစားရဖန်ဘယ်ကြောင့်ကောင်းထုတ်လို့ပြန်အနန္တငါဖရာတရားတော်ကွာမေငါကြီးအာဂိလာယတိပိဋ္ဌိမေငါကြီးပိဋ္ဌိကြောသည်အကျောင်းကျောင်းနဲ့ခါးတွေလေးနာကျောင်းကျောင်းလာခါးတွေကြိုက်လာအဲ့တော့တရားဟောနေတော့ပြီးလှဲရတယ်တနာဘုသိကောင်းနော်တရားဟောနေနဲ့ထိုင်နေနဲ့ခါးတွေမိငါဘုရားရှင်ပိတ်ထီကြောသည်အာဂိခါးတွေညောင်းလာတယ်ကွာဒါတော့ပဲပြောတာပေါ့ခါးတွေကြိုက်ခဲလာတယ်ဘာလို့လဲတဲ့လက်ဝိသကောင်းအလောင်းဖြစ်တော့အေးလက်ဝိထိုးတဲ့လက်ဝိထိုးတဲ့ကိုကိုအစာရတို့သိကြိုက်တယ်လက်ဝိထိုးတဲ့ပြိုင်ပွဲမှာဟိုဘုကရှုံသွားပြီအဲ့ဒါကိုဒူးပေါ်တင်ပြီးတော့ခါကိုချိုးပလိုက်တာရှုံပြီးသားလူကိုလေအနိုင်တချို့ရှိတယ်လေရှုံပါပြီဆိုတော့ဆက်ထိုးတယ်အဲ့ဒါလက်ဝိသကောင်းအလောင်းဖြစ်တော့ပြိုင်ပွဲဆိုင်ပွဲနိုင်မြဲကြောနိုင်လင်ခါယုရိုက်ချိုမြေပေါ်အသက်ကောင်းဇဟောင်းဝိဘတော်ကိုကအဲ့ဒီပုဂ္ဂိုလ်နိုင်လိုက်ရတော့ဝါပြောလဲပြောချာကောင်းတယ်ကွာကောင်းတယ်ကွာလို့ပြောလိုက်တာခါကြိုက်ပါတယ်ခမညာဒွါရသမဝိဘတော်နောက်ဆုံးပြိဋ္ဌိပံယူသိမ့်တော်မလားစတ္တံစေစီအာကြီးလင်းမြန
When all Donya, she are madam. Quia in Nuelo, Mianga, neighbor, Pizzi, young, Kahong, Tibu, young. Yoga, Kuza, the man, Yanje. Shinda, the Eda, Siwa, Kure. Kama, Bilu, Hushi, Bonjue, Winazi, Majui, Wihongle. Sisi, Adwalo, the Kama, Sikura, Kama, Tatidaga, Sikura, Pasama, Pijin, or Tapiro, Winazi, Pilate. It is Jesus, Eddie. Kanhong Kanzali about a Kuruye Eri Diali Uli, Miaswa Piaga. A no water I'm a hore, Menepanga, Eri Pali or Litwabame. A no data that other than Yeremani ye Tila Dali Nana Yerana Bezodi, Nana Ganda, Wanandari Mada Begu Dungi Nabari Do Loga Nayago Adino Biagari Tata, Popa Gamani, I don't know. Tunata Biko Mashan Yangaman Pagadamaya Pilo di Gada Gamada Buddha di B. Wibizadi. Ha Chesiali Pavalule, Miaso Piace. Miaso Yaga Yan Yerana Yan Boni Chayan Pilo Yerana Mumu in a top panide. Payanani, Piazo need a Payanani, Thin Chang need it. Thought went away. And not that I anima. Along the am willing to go on it to get yet another job here, be my tiny. Oh, chill, I did, minute chill. Oh, they chop, they lap, they pierce only. How we know? To did it in Ali at the road to get down home at home, eh? They lap on it. My city guy with my tiny look, come on, eat a wine look, Mendali. A little pito. Oh, Dibuaga, Yan is a Yan at Yan or a Satama. She's a mom, pioneer, the other, Tim Pian Chen, Tim Pian, Tim Chen, Piana, Piana, Emia, and Notara, Otas, Otas Raga, Pura, Maeve, Eddie, and Novata, and Novata, I never. Eddie Joga, Matinera. But a yanny, a mess of like, oh, she will yak and a chima later, Payamia, Chunya machine later, qua, Pierce later, what a little tin like me. And a mess of Yaga. Chadaro, Bego Chadaro, Bego Deno, Bego Chadar Deno. Naviaje de Aome, eh? Napuga, shake a honey, a jose. Pay up him, a jobe, a sheet, a quad of Yan, Milan Bugua. Tunata, Bego, Machin, Yangama, Bagadam, Napuga. Piloti, Kata, Gama, the Buddha, Debi, Wibesari. Erika Hong Ali, whistle clearly. Oh, yeah. The whistle, Wabinali, a puero, terrente, like Chare. Any periodic at the Kamadalia, Buddha Devi, Payapidole, Wibisri, a jury, Bivare, Qua, Lu, Melun Yanni, Sunajibo, Manepia, Sayan, Iwi, Imianope, Candiarego, Sininia, Wan and Javazi, Lupioen, Dini, and Nigon Kamba, Sota Pare, Ika Honi Jongo, Nale Lai, Canego, Sinian and Ya Pilin, Ka Honi Candidi, Messajavanero, T. Piso banga, kama do piso bang kama. Kama anaga kangu, na tante bri, masabanero, sapejini tanava, erikani kong, kama, niora, pawan yoro, pawan yora, neighbor namawe, neighbor you ding yin and java zigundo, tree.